Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါတော်တာရှင်များခင်ဗျာ VOA American တိုင်းရဲ့2022ခုနှစ်ဖေဖော်ဝါရီ9ရက်ဗိုလ်ရုညရေဒီယိုရုပ်သံအစီအစဉ်တွေကိုမြန်မာစံတော်ချိန်9နာရီကနေ10နာရီထိ Washington DC မြို့တော်ကနေတိုက်ရိုက်လှလွှင့်နေပါပြီ။လိုက်ဒိုမီတာ1925 32တို့ကနေဖမ်းယူနားဆင်နိုင်ပါတယ်ဒါအပြင် VOA website Facebook နဲ့ YouTube မှာလည်းတစ်ချိန်တည်းတိုက်ရိုက်နားဆင်နိုင်ပါတယ်ခင်ဗျာ။ဒီညအစီအစဉ်မှုကကျွန်တော်ဝင်းမင်းပါဒီညအထူးခြားဆုံးသတင်းတွေတဲမှာတော့ American ဆိုရဟာအာရှပစိဖိတ်ဒေသကိုအလေးထားသွားမယ်လို့နိုင်ငံကြေးဝန်ကြီးကပြောလိုက်ပါတယ်။နိုင်ငံကြေးဝန်ကြီး Anthony Blinken ကပဲ Russia Ukraine ပဋိပက္ခဖြစ်ရှင်စံတမန်ကြီးကအကောင်းဆုံးပါလို့ဆိုလိုက်ပါတယ်။ Hong Kong မှာတော့ COVID စီမံစီကံတင်းကျပ်လိုက်ပြီး Zero COVID ပြည်ဟာသာအကောင်းဆုံးလို့အုပ်ချုပ်ရေးမှူးကဆိုပါတယ်။အဲဒီနောက်တော့အခုညစိတ်ဝင်စားစရာအကောင်းဆုံးသတင်းပေးပို့ချက်တွေထဲမှာဆိုရင်စစ်ကောင်စီကိုလက်နက်နဲ့လေယာဉ်စီပိတ်ပင်ရေး American Outlook တော်နိုင်ငံကြေးကော်မတီဥက္ကဋ္ဌကSince the coup, the military has subjected the Burmese people to senseless and brutal violence. In short, Tawchi Thakkan Tawchi Phankan Kya Ra Go Pyaw Daw Da Ba. Phan Phan Myo Ne Twin Ma Daw Sit Bet Yet Bet Wanan Rue Nau Trap Pho KNU Ga Tarit Pe Lai Ba De. Nau Shan Phi Ne Ma Daw Taung Bai Yaw Myaw Pai Ma Ba Si Tin Ma Ni Ba De. Ari Nau Daw Nangar Ga Tarin Tapou Ne Bo Lu Nya Pat Sin Lu Lu Ne Cham Ma Yi. Nau Ucho Center Ye Myama Yi Swin Ne Kan Ne အားကစားကဏ္ဍတွေကိုနားဆင်ကြည့်ရှုရမှာပါအခုအရင်ဆုံးတော့ထိတ်တဲရောက်သတင်းတွေကိုကိုဇော်ဝင်းလိုက်နဲ့မတ်အလိမ်ပါတို့ပြောပြပေးပါအောင်ခင်ဗျာအမေရိကန်နိုင်ငံသားရဲ့ဝန်ကြီးအန်တိုနီဘလင်ကင်ဟာကွက်လွတ်ခေါ်တဲ့ဩစတြေးလျဂျပန်အိန္ဒိယနဲ့အမေရိကန်လေးနိုင်ငံနိုင်ငံသားရဲ့ဝန်ကြီးတွေရဲ့ဆွေးနွေးပွဲကိုတက်ရောက်ဖို့အတွက်ဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့ကိုရောက်ရှိသွားပြီဖြစ်ပါတယ်သမရဘိုင်ဒန်အစိုးရအနေနဲ့အာရှပစိဖိတ်နဲ့အင်ဒိုပစိဖိတ်ဒေသတွေကိုအလေးထားဆက်ဆံနေကြောင်းအဲ့ဒီလေးနိုင်ငံတွေ့ဆုံဆွေးနွေးမှုဟာဒေသရင်းနိုင်ငံတွေကပြည်သူတွေအတွက်တမကပဲတကဘာလုံးအတွက်အရေးပါတဲ့ဆွေးနွေးမှုဖြစ်ကြောင်းဩစတြေးလျနိုင်ငံကိုအသွာသူနဲ့အတူလိုက်ပါလာတဲ့သတင်းတောက်တွေကိုလန်ခုလတ်မှာဝန်ကြီးဘလင်ကင်ကပြောကြားခဲ့ပါတယ်။ကွက်တဖွဲ့ဟာကိုဗစ် -19 ကာကွယ်ဆေးထိုးနှံရေးအတွက်ဖြန့်ချီရေးလုပ်ငန်းတွေအင်ဒိုပစိဖိတ်ဒေသအတွင်းရေချောင်းအရအနိုင်ကျင့်ဗိုလ်ချမှုတွေကိုတွန်းလှန်ကာကွယ်ရေးလုပ်ငန်းတွေနဲ့အသစ်ပေါ်ထွက်လာတဲ့နည်းပညာတွေကိုအကျိုးရှိစွာအသုံးချနိုင်ရေးစတဲ့ကျယ်ပြန့်နှက်ရှိုင်းတဲ့လုပ်ငန်းစဉ်တွေအတွက်အရေးပါတဲ့ကဏ္ဍကပါဝင်လာနေကြောင်းဝန်ကြီးဘလင်ကင်ကပြောပါတယ်ဒီလေးနိုင်ငံအဖွဲ့အတွင်းအမေရိကန်ကဆောင်ရွက်နေတဲ့လုပ်ငန်းတွေဟာတည်ဆောက်ရေးခွန်အားမျှဝေပေးရေးတူညီတဲ့လုပ်ငန်းတွေကိုထပ်မလုပ်မိစေအောင်မတူညီတဲ့မဟာမိတ်တွေဖွဲ့စည်းရေးစတဲ့လုပ်ငန်းတွေနဲ့လာသရန်တူညီကြောင်းသူကပြောပါတယ်အဲ့ဒီလိုမဟာမိတ်အုပ်စုတွေဖွဲ့လိုက်ခြင်းကအဖွဲ့ထဲမှာပါတဲ့နိုင်ငံတွေအနေနဲ့ဥတုရာသီပြောင်းလဲမှုကိုဗစ် -19 နဲ့နည်းပညာသစ်တွေစမ်းသပ်တည်ထွင်ရေးစတဲ့အရေးပါတဲ့လုပ်ငန်းတွေကိုပို့ပြီးအာရုံစိုက်လုပ်ခွင့်ရသွားကြတယ်လို့လည်းဝန်ကြီးဘလင်ကင်ကဆက်ပြောပါတယ်။ဝန်ကြီးဘလင်ကင်ဟာဩစတြေးလျကနေဖီဂျီနိုင်ငံကိုခီးဆက်မှာဖြစ်ပါတယ်။ပစိဖိတ်ဒေသတွင်တရုတ်နိုင်ငံရဲ့ဩဇာတည်ရောက်မှုပုံမကြီးထွားလာနေတာကြောင့်အမေရိကန်နိုင်ငံသားဝင်ကြီးတူဦးအနေနဲ့နှစ်ပေါင်း40အတွင်းဖီဂျီနိုင်ငံကိုပထမဆုံးအကြိမ်တွားရောက်တာလည်းဖြစ်ပါတယ်ခင်ဗျာရုရှားယူကရိန်းပြည်ပခါကိုတန်တမာရေးအရာဖြည့်ရှင်းခြင်းဟာအသင့်တော်ဆုံးနည်းလမ်းဖြစ်တယ်လို့အမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကင်ကပြောကြားလိုက်ပါတယ်ဝင်ကြီးဘလင်ကင်ဟာမကြာခင်ရက်ပိုင်းတွေအတွင်းပြင်သစ်ဂျာမနီနဲ့ဗြိတိန်တို့ကနိုင်ငံသားဝင်ကြီးတွေနဲ့ဒီကိစ္စကိုဆွေးနွေးတိုင်ပင်ဖို့ရှိပါတယ်အလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့ဟာဒီကိစ္စပြေလည်ရေးအတွက်နီလန်းနှစ်သွယ်နဲ့ကြိုးစားဆောင်ရွက်နေပါတယ်ပထမတစ်ခုနဲ့အလုတ်တင်ဆုံးနီလန်းဖြစ်တဲ့တန်တမာရေးနီလန်းနဲ့တစ်ဖက်မှာကြိုးစားဆောင်ရွက်နေတဲ့တစ်ချိန်ထဲမှာပဲရုရှားဘက်ကရန်လိုတဲ့အပြုအမူတွေလုပ်မလာအောင်ကြိုတင်ဟန်တာတဲ့နီလန်းကိုလည်းကျွန်တော်တို့အသုံးချနေပါတယ်လို့ဩစတြေးလျနိုင်ငံမှာကျင်းပမဲ့ကွက်လေးနိုင်ငံကနိုင်ငံသားရေးဝန်ကြီးတွေရဲ့ CEO ဘွဲကိုအသွာသူနဲ့အတူလိုက်ပါလာတဲ့သတင်းတောက်တွေကိုဝန်ကြီးဘလင်ကင်ကအဲ့ဒီလိုပြောကြားလိုက်တာဖြစ်ပါတယ်ရုရှားယူကရိန်းပြည်ပခပြည်လည်ရေးအတွက်လှနဲ့ချီလှုပ်ဆောင်ရလိမ့်မယ်လို့ပြင်သစ်သမ္မတအီမန်ဒွဲမက်ခရွန်ကလည်းမနေ့အင်္ဂါနေ့မှာပြောကြားလိုက်ပါတယ်လက်တလုံးရင်ဆိုင်နေရတဲ့ပြည်ပခဟာတခါမှမကြုံဘူးတဲ့အတိုင်းဒါနဲ့ရင်ဆိုင်နေရတဲ့တင်းမာမှုဖြစ်တယ်ဆိုတာကိုရှော့တွက်လို့မရကြောင်းဒါကြောင့်နိုင်ရင်အနေငယ်တွေ့ဆုံဆွေးနွေးလိုက်ုံနဲ့ဒီပြဿနာမပြေလည်သွားနိုင်ကြောင်းကီယက်ဖ်မြို့မှာယူကရိန်းသမ္မတဗလိုဒီမီဇယ်လင်စကီနဲ့တွေ့ဆုံပြီးမှသမ္မတမက်ခရွန်ကပြောပါတယ်သမ္မတမက်ခရွန်ဟာရုရှားသမ္မတဗလာဒီမီပူတင်နဲ့လည်းတနင်္လာနေ့က9နာရီကြာတွေ့ဆုံဆွေးနွေးခဲ့ပါတယ်ခင်ဗျာယူကရိန်းနိုင်ငံကိုရုရှားကဝင်ရောက်သိမ်းပိုက်မဲ့အရေးကရှောင်ရှားနိုင်ဖို့ဥရောပနိုင်ငံတွေရဲ့တန်တပန်ရေးနီလာအရာကြိုးပမ်းအားထုတ်မှုတွေဟာအလုပ်ဖြစ်ပေမဲ့အခြေအနေတွေဟာတင်းမာနေသေးပဲလို့
ယူကရိန်းနိုင်ငံကဒီကနေ့ပြောကြားလိုက်ပါတယ်အခြေအနေတွေဟာတင်းမာနေဆဲဖြစ်ပါတယ်ဒါပေမဲ့ထိမ့်သိမ့်နိုင်တဲ့အနေအထားမှာရှိနေပါတယ်တန်တမာရေးနီလာရကျိုးပတ်မှုတွေဟာတင်းမာမှုတွေကိုရော့ကျစေပါတယ်လို့စပိန်နိုင်ငံသားရေးဝန်ကြီးဟိုဆေမန်နူအယ်အယ်ဘာရက်စ်နဲ့တွေ့ဆုံပြီးမှယူကရိန်းနိုင်ငံသားရဲ့ဝန်ကြီးဒီမီထရိုကူလေဘာကသတင်းတောက်တွေကိုအဲ့ဒီလိုပြောကြားလိုက်တာပါဥရောပတိုက်တွင်းကနိုင်ငံတစ်ခုချင်းစီရဲ့အနာဂတ်လုံခြုံရေးဟာလက်ရှိပဋိပက္ခကိုဥရောပနိုင်ငံတွေကဘလို့တုံ့ပြန်ဆောင်ရွက်တယ်ဆိုတဲ့အပေါ်မူတည်နေကြောင်းယူကရိန်းနိုင်ငံသားရဲ့ဝန်ကြီးကပြောပါတယ်ပြင်သစ်သမ္မတအီမန်နွယ်မက်ခရွန်ကရုရှားနဲ့ယူကရိန်းနိုင်ငံတွေကိုတွားရောက်ပြီးဒီပြဿနာပြေလည်ရေးအတွက်တွေ့ဆုံဆွေးနွေးမှုတွေလုပ်ဆောင်ပြီးနောက်တစ်နေ့မှာယူကရိန်းနိုင်ငံသားရဲ့ဝန်ကြီးကူလေဘာကအခုလိုပြောကြားလိုက်တာပါလက်ရှိပြည်ပခပိုဆိုးလာအောင်ရုရှားဘက်ကစတင်လုပ်ဆောင်မယ်မဟုတ်ဘူးဆိုတဲ့ကိစ္စကိုရုရှားသမ္မတထံကသူရရှိခဲ့တဲ့အကြောင်းသမ္မတမက်ခရွန်ကပြောပါတယ်ဒါပေမဲ့ယူကရိန်းနယ်စပ်မှာရုရှားကတပ်ဖွဲ့အင်အားတသိန်းကျော်ပို့ထားတာဟာအနောက်အုပ်စုလိုလားတဲ့ယူကရိန်းရဲ့သဘောထားပြောင်းလာအောင်ယူကရိန်းကိုဝင်ရောက်သိမ်းပိုက်ဖို့သမ္မတပူတင်အနေနဲ့အလေးနက်ထားစဉ်းစားထားပုံရကြောင်းအမေရိကန်ကသတိပေးပြောကြားလိုက်ပါတယ်ခင်ဗျာရုရှားကယူကရိန်းကိုဝင်ရောက်သိမ်းပိုက်နိုင်တယ်ဆိုတဲ့စိုးရိမ်မှုတွေထွက်ပေါ်နေတဲ့အတွက်ဥရောပတိုက်ကို LNG တဘာဝဓာတ်ငွေတင်ပို့မှုကိုအနောက်ရှေ့ဖြစ်နေတာကြောင့်ဥရောပတိုက်ကိုတဘာဝဓာတ်ငွေရေတင်ပို့ပေးဖို့ဂျပန်နိုင်ငံကအဆိုပြုထားကြောင်းဂျပန်ကုန်သွယ်ရေးဝန်ကြီးကဒီကနေ့ပြောကြားလိုက်ပါတယ်ပုဂ္ဂလိကပိုင်ကုမ္ပဏီတွေရဲ့ဓာတ်ငွေရေတင်တင်မောတွေဟာဥရောပတိုက်ဘက်ကိုလမ်းကြောင်းပြောင်းသွားနေကြပြီလို့ကုန်သွယ်ရေးဝန်ကြီးကိုအီချီဟာဂီယူဒါကပြောပေမဲ့တင်မောဘနစီနဲ့ဓာတ်ငွေရေဘလောက်ကိုတင်ပို့ပြီးပြီဆိုတာကိုထုတ်ဖော်ပြောဆိုဖို့တော့ငြင်းဆန်ခဲ့ပါတယ်။မလအတွင်းဓာတ်ငွေရေတင်ပို့တဲ့တင်မောတွေကိုထပ်ပို့ပေးဖို့ရှိပေမဲ့ဂျပန်နိုင်ငံရဲ့ပြည်တွင်းလိုအပ်ချက်ကိုအရင်ဖြည့်ဆည်းပြီးမှအဲ့ဒီလိုပို့မှာဖြစ်တယ်လို့ကုန်သွယ်ရေးဝန်ကြီးကသတင်းတောက်တွေကိုပြောပါတယ်။ရုရှားရဲ့ဓာတ်ငွေတွေအပေါ်အများစုမိခိုအားထားနေရတဲ့ဥရောပတိုက်အနေနဲ့ယူကရိန်းပြည်ပခဖြစ်ခဲ့ရင်ဓာတ်ငွေရှာပါမှုနဲ့ရင်ဆိုင်ရနိုင်တယ်ဆိုတဲ့စိုးရိမ်မှုတွေထွက်ပေါ်နေတာပါ။ဥရောပတိုက်ရဲ့လိုအပ်ချက်တွေကိုကူညီဖြည့်ဆည်းပေးဖို့အမေရိကန်နဲ့ဥရောပတိုက်နိုင်ငံတွေဘက်ကသူတို့ထံအကူအညီတောင်းဆိုလာတယ်လို့ဂျပန်ကုန်သွယ်ရေးဝန်ကြီးကိုအီချီဟာဂီယူဒါကပြောပါတယ်။အခုလိုဥရောပတိုက်ကိုဓာတ်ငွေရတင်ပို့တဲ့အတွက်ဂျပန်ကုမ္ပဏီတွေအနေနဲ့ဈေးကွက်ပေါက်ဈေးအတိုင်းအကျိုးအမြတ်ခံစားရမယ်လို့ဂျပန်ကုန်သွယ်ရေးဝန်ကြီးဌာနကပြောပါတယ်ခင်ဗျာ။အဲ့ဒါညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19 kHz 15653ညလိုင်းဒိုမီတာ25 kHz 11683ညလိုင်းဒိုမီတာ32 kHz 9335တို့ဖြင့်စနေတင်းငွေမှာလိုင်းလမ်းမီတာ190 kHz 1505ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် View အမေရိကန်တကနေထိတ်တဲရောက်နိုင်ငံကသတင်းတွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။ကျွန်မကလိမ္မာပါ။လက်တလောဖြစ်ပွားနေတဲ့ COVID ကူးစက်မှုတွေကိုထိန်းချုပ်ရေးဟောင်ကောင်မှာတင်းကျပ်တဲ့စီးမြင့်တွေထပ်ပြီးချမှတ်လိုက်သလို COVID ကူးစက်မှုလုံးဝမရှိရေး Zero COVID-19 ကသာလက်ရှိကူးစက်ရောဂါတိုက်ဖျက်ရေးအခြေအနေအတွက်အကောင်းဆုံးဗျူဟာဖြစ်တယ်လို့ဟောင်ကောင်အုပ်ချုပ်ရေးမှူး Carrie Lam ကပြောပါတယ်။ကာကွယ်ဆေးမထိုးရသေးတဲ့သူတွေကိုသတ်မှတ်ထားတဲ့နေရာတွေကိုဝင်ထွက်သွားလာခွင့်ပိတ်ပင်မှာဖြစ်တယ်လို့သတ်မှတ်နေရာတွေဆိုရမှာဈေးတွေစူပါမားကတ်တွေဌာနဆိုင်ရာဘာသာရေးနဲ့သက်ဆိုင်တဲ့နေရာတွေနဲ့စပယ်ညှက်ဆိုင်တွေကိုပါစီရင်နဲ့ထည့်သွင်းသွားမယ်လို့ပြောပါတယ်။ဒီထဲမှာဘာသာရေးနဲ့ဆိုင်တဲ့အဆောက်အုံတွေစပယ်ဆိုင်တွေကိုတော့ February 10ရက်နေ့ကနေ24ရက်နေ့အထိပိတ်ထားမှာဖြစ်ပါတယ်။စားတောက်ဆိုင်တွေမှာတော့လူ2ဦးထပ်ပိုးပြီးထိုင်စားခွင့်မပြုပါဘူး။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုဆက်ပြီးမြင့်တက်နေတဲ့တောင်ကိုရီးယားမှာလည်းပြည်သူတွေကိုကာကွယ်ဆေးထိုးကြဖို့ကျန်းမာရေးဝန်ကြီးဌာနကတိုက်တွန်းနေပါတယ်။တောင်ကိုရီးယားမှာပုဒ်တဖူးနေ့တစ်ရက်တည်းကူးစက်တဲ့သူ4,900ကျော်ရှိပါတယ်။ကူးစက်မှုအများဆုံးကဆိုးမျိုးနဲ့အနီးတစ်ဝိုက်မှာဖြစ်ပြီးတစ်ရက်တည်းကူးစက်မှု4,000ကျော်ကိုပထမဆုံးအကြိမ်တွေ့ရတာပါ။အခုထိဒီကမ္ဘာလုံးကိုဗစ်ကူးစက်သူပေါင်း400တန်းကျော်နဲ့သေဆုံးသူ5.8တန်းကျော်ရှိပါတယ်ရှင်။အမေရိကန်ပြည်ထောင်စုမှာအင်ကာနေကကိုဗစ် -19 ကူးစက်ခံရသူ89တန်းကျော်တိုးလာပေမဲ့လည်းကျောင်းတွေစားတောက်ဆိုင်တွေဈေးဆိုင်တို့လိုနေရာတွေမှာနှကောင်းစီမတက်မနေရတာမြင့်ချက်ကိုရုပ်သိမ်းဖို့ပြည်내အတော်များများမှာစီစဉ်နေပါတယ်။ New Jersey, Connecticut, Delaware, California နဲ့ Oregon ပြည်내တွေကကျောင်းတွေနဲ့အများပြည်သူနဲ့ဆိုင်တဲ့နေရာတွေမှာနှကောင်းစီမတက်မနေရအမိန့်ကိုရုပ်သိမ်းဖို့လာမယ့်သတင်းပတ်ထဲမှာကြေညာမှာပါ။က
Connecticut ပြည်နယ်မှာចောင်းသားတွေနဲ့ဝန်ထမ်းတွေနှကောင်းစီတက်တာကို February လ28ရက်နေ့နောက်ဆုံးသတ်မှတ်ထားပါတယ်။ Delaware ပြည်နယ်ကចောင်းတွေမှာတော့နှကောင်းစီမတက်မနေရအမိန့်ကို March လ31ရက်နေ့မှာရုပ်သိမ်းမှာပါ။ចောင်းတွေစားတော့ဆိုင်တွေနဲ့ဈေးဆိုင်တို့လိုနေရာတွေမှာနှကောင်းစီမတက်မနေရအမိန့်ကိုပြည်နယ်တချို့မှာသာသတ်မှတ်ထားတယ်လို့ New York Times ကဆိုပါတယ်။အမေရိကန်နိုင်ငံတော်မှာ COVID-19 ကူးစက်နှုန်းဆက်လက်ကျဆင်းလာလို့ဒီလိုနှကောင်းစီးတက်တာကိုဖြေလျှော့ပေးဖို့အစီအစဉ်ဖြစ်လာတာပါ။အမေရိကန်နိုင်ငံအတွင်း February လ2ရက်နေ့အထိနေ့စဉ် COVID ကူးစက်မှုက 38,000 ခန့်ရှိပြီးပြီးခဲ့တဲ့သတင်းပတ်ထက် 39.6 ရာခိုင်နှုန်းကျဆင်းသွားတယ်လို့ CDC ရဲ့အချက်အလက်တွေကသိရပါတယ်ရှင်။ဩစတြေးလျနဲ့လစ်သူရေးနီးယားနိုင်ငံတွေကနိုင်ငံသားရေးဝင်ကြီးတွေဟာတရုတ်နိုင်ငံဖိအားပေးမှုတွေလိုမဟာဗျူဟာမြောက်တဲ့စိန်ခေါ်မှုတွေမှာပူးပေါင်းဆောင်ရွက်တာတွေတိုးမြင့်လှုံ့ဆော်မှုဗုဒ္ဓဘူးနေကသဘောတူညီခဲ့ကြပါတယ်လက်တူရေးနီးယားနိုင်ငံသားရေးဝင်ကြီး Gabrielle Lies Landsberger နဲ့ Australia နိုင်ငံသားရေးဝင်ကြီး Maurice Payne ဟာ Australia လွှတ်တော်မှာတွေ့ဆုံခဲ့ကြပါတယ်ဩစတြေးလျမှာတရုတ်နဲ့ဆက်ဆံရေးရွံ့ရွံ့လာတာကြောင့်ကြောင်မီသွေး Y အမဲသားရေချိုးပစွန်တုံးမူရောစတဲ့ကုံသွဲမှုတွေမှာတရားဝင်ရောတရားမဝင်ပါတရုတ်ဘက်ကအကန့်အသတ်တွေကြောင့်ဩစတြေးလျကုန်ပို့သူတွေဒေါ်လာဘီလီယံပေါင်းများစွာဆုံးရှုံးခဲ့ရတာပါလစ်သူရေးနီးယားနိုင်ငံကလည်းမျိုးရော်ဗီလီနီယက်စ်မှာထိုင်ဝမ်ဆက်ဆံရေးရုံဖွင့်ပေးခဲ့တာကြောင့်တရုတ်နဲ့မပြေမလည်ဖြစ်ခဲ့ရပါတယ်အထူးသဖြင့်တရုတ်နဲ့အဆင်ပြေအောင်အများသုံးနေကြတဲ့တရုတ်တိုင်ပင်ဆိုတဲ့အသုံးအစားထိုင်ဝမ်ရုံးလို့သုံးလိုက်တာကြောင့်တရုတ်ဘက်ကပိုလို့ဒေါသဖြစ်ခဲ့ပါတယ်။တရုတ်နိုင်ငံဟာစီးပွားရေးနဲ့ကုန်သွယ်ရေးကိုနိုင်ငံရေးအတွက်သုံးစရာဒါမှမဟုတ်နိုင်ငံရေးလက်နက်တစ်ခုဖြစ်သုံးနေတာကိုဩစတြေးလျဖြစ်ရမှာပြနေတယ်လို့လစ်သူရေးနီးယားနိုင်ငံသားရေးဝန်ကြီးမစ္စတာလန်စဘာဂစ်ကပြောခဲ့ပါတယ်။တရုတ်နိုင်ငံဟာထိုင်ဝမ်ကိုတရုတ်နိုင်ငံအစိတ်အပိုင်းတစ်ခုဖြစ်သတ်မှတ်ထားတာပါ။အမေရိကန်ပြည်ထောင်စုမှာလာမယ့်တနင်္ဂနွေနေ့ကယ်လီဖိုးနီးယားပြည်နယ်လော့စ်အန်ဂျလစ်မြို့မှာကျင်းပမယ့်စူပါဘောခေါ် NFL အမေရိကန်အမျိုးသားဘောလုံးအဖွဲ့ချုပ်ဖလားဘောလူပွဲလုံခြုံရေးအတွက်လိုအပ်တာအားလုံးဆောင်ရွက်ထားတဲ့အကြောင်းအမေရိကန်အမိမြေလုံခြုံရေးဌာနဝန်ကြီးအလဟွန်ဒရိုမေအော့ဂတ်စ်ကမနေ့ကပြောဆိုခဲ့ပါတယ်စူပါဘောဘောလူပွဲကိုချိန်ချောက်တဲ့ယုံကြည်စိတ်ချရတဲ့တိတိကျကျအချက်အလက်ဘာမှမရှိတဲ့အကြောင်းနဲ့တစုံတရာဖြစ်လာခဲ့ရင်ကာကွယ်နိုင်မှုပြင်ဆင်ထားတဲ့အကြောင်းဝင်းကြီးအလဟန်ဒရိုမေအော့ဂတ်စ်ကပြောဆိုပါတယ် Feel American ရဲ့ဘောတူညထိတ်တဲ့ရတဲ့တဲ့နေကိုကိုစော်ဝက်လိုက်တဲ့အလိမ်မာတို့ပြောပြခဲ့ကြတာပါအခုဆက်ပြီးတော့စိတ်ဝင်စားစရာအကောင်းဆုံးသတင်းပေးဖို့ချက်တွေကိုစက်တိုက်ပြောပြပေးမှာပါပထမဆုံးတော့စစ်ကောင်စီကိုလက်နက်နဲ့လေရင်ပိတ်ဆို့ရေးအမေရိကန်လွှတ်တော်တောင်းဆိုလိုက်တာပါမြန်မာစစ်ကောင်စီကိုလက်နက်နဲ့လေရင်စီမယောင်းချဖို့အပါဝင်အရေးယူတန်ခတ်မှုတွေချမှတ်နိုင်ရေးကုလသမဂ္ဂလုံခြုံရေးကောင်စီအပါဝင်နိုင်ငံတကာနဲ့လက်တွဲကြိုးပမ်းဖို့အမေရိကန်အောက်လွှတ်တော်နိုင်ငံခြားရေးကော်မတီကအမေရိကန်အစိုးရကိုတောင်းဆိုလိုက်ပါတယ် Facebook ပါဝင် American အခြေစိုက်လူမှုကွန်ရက်တွေကိုမြန်မာပြည်သူတွေပေါ်အကြမ်းဖက်ဖိနှိပ်ဖို့နဲ့သတင်းမှားတွေဖြန့်ဝေဖို့အသုံးချတာမျိုးခွင့်မပြုတားမြစ်ဖို့လဲနိုင်ငံရေးကော်မတီကတောင်းဆိုလိုက်ပါတယ်မနေ့က online ကလုပ်တဲ့မြန်မာရေးဆွေးနွေးပွဲကြောင်းကိုသိန်းထိုက်ဦးပြောပြပေးပါအောင်ခင်ဗျာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးဒီနေ့ကြာလာတဲ့အချိန်မြန်မာနိုင်ငံအတွက်လူခွင့်ရေးချိုးဖောက်မှုတွေပိုပြီးတော့ဆိုးဝါးလာနေတဲ့အခြေအနေကိုရှုတ်ချတဲ့ဆုံးဖြတ်ချက်တရက်အောက်လွှတ်တော်နိုင်ငံရေးကော်မတီကအတည်ပြုထားပါတယ်မြန်မာစစ်တပ်နဲ့စစ်ကောင်စီဖွဲ့ဝင်တွေအပြင်ပတ်သက်ဆက်သွယ်နေတဲ့လုပ်ငန်းတွေကိုပြင်းထန်ထားရေးယူဖို့ဘာမာတက်လို့ခေါ်တဲ့မြန်မာနိုင်ငံဆရာဥပဒေချန်တရက်ကိုလည်းအမေရိကန်လွှတ်တော်မှပြီးခဲ့တဲ့နှစ်ခရဲကအဆိုပြုတင်သွင်းထားပါတယ်မြန်မာနိုင်ငံအတွက်လူခွင့်ရေးအခြေအနေပေါ်မှာအာအသင့်တုံ့လုံးမိပါတယ်ဆိုပြီးအောက်လွှတ်တော်နိုင်ငံခြားရေးကော်မတီဥက္ကဋ္ဌ Greg Gray Mix ကအွန်လိုင်းကဆွေးနွေးပွဲမှာမနေ့ကပြောဆိုသွားပါတယ်It is imperative that this body send a message that those who undermine democracy ဒီကောင်ဒီနေနဲ့အရေးကြီးတဲ့သတင်းစကားပါကျင်တာကဒီမိုကရေစီကိုသေးသိမ်မှေးမယ်အောင်လုပ်သူတွေနိုင်ငံတကာဥပဒေကိုချိုးဖောက်သူတွေလူခွင့်ရေးအကြီးအကျယ်ချိုးဖောက်မှုတွေကိုတာဝန်ခံမှုရှိလာအောင်အရေးယူလှုပ်ဆောင်သွားမယ်ဆိုတာပါဒီမိုကရေစီလိုလားတဲ့လမ်းမပေါ်ကဆန္ဒပြပွဲတွေကိုတွေးထက်သန်းယူစစ်တပ်ကရဲစဲစဲနေနေခဲ့တဲ့အကြောင်းနောက်ထပ်ပြောဆိုသွားသူကတော့အမေရိကန်ပြည်ထောင်စုမြောက်ကာရိုလိုင်းနားပြည်နယ်ကအောက်လွှတ်တော်အမတ်ကေတီမန်နီပါဒီမိုကရေစီတောင်းဆိုလှုပ်ရှားမှုတွေကိုဖိနှိပ်မှုတွေအပြင်ရိုဟင်ဂျာဆိုတဲ့နာမည်ကိုအသိအမှတ်မပြုတဲ့မြန်မာစစ်တပ်ရဲ့ရက်စက်မှုတွေကြောင့်
ဖင်ဟာရစ်နိုင်ငံဘက်ကိုတိမ့်တဲ့ချီတဲ့ဒုက္ခသည်တွေထွက်ပြေးခဲ့ရတဲ့အခြေအနေတွေကိုလည်းသူကတင်ပြဆွေးနွေးသွားပါတယ် I'm especially shocked by the reports of Kathmandu's targeted violence sexual harassment and the မြန်မာစစ်တပ်ကအမျိုးသမီးတွေအပေါ်လိမ်မိုင်းဆိုင်ရာအကြမ်းဖက်မှုတွေကျူးလွန်တာနှိမ့်ဆက်ညှဉ်းပန်းတဲ့သတင်းတွေနဲ့ပတ်သက်လို့ကျမအထူးပဲတုန်လှုပ်အံ့အားသင့်မိပါတယ်။ရိုဟင်ဂျာမွတ်စလင်တွေနဲ့တခြားတိုင်းရင်းသားလူနည်းစုတွေအပေါ်မှာအင်မတန်ကြောက်မက်ဖွယ်ရာရက်ဆက်တဲ့လှုပ်ရက်တွေကိုစစ်တပ်ကကျူးလွန်နေပါတယ်။အမေရိကန်ပြည်ထောင်စုကဘေးမဲ့နိုင်ငံခြားအကူအညီတွေကိုအမှန်တကယ်လိုအပ်နေတဲ့ပြည်သူတွေစီမရောက်တာမျိုးဖြစ်မှဆိုလို့ဒီလိုမလုပ်နိုင်ဘူးဆိုရင်အကူအညီတွေကိုဆိုင်းငံ့ထားတာမျိုးလိုအပ်မယ်ဆိုပြီးပြင်ဆင်ချက်ထည့်သွင်းဖို့လဲပန်ဆယ်ဗေးနီးယားပြည်နယ်အောက်လတော်အမတ်စကော့ဘယ်ရီကအဆိုပြုတင်သွင်းပါတယ်။စီးရီးယားနိုင်ငံမှာဆိုရင်လည်းတန်းနဲ့ချီတဲ့အမေရိကန်ရဲ့လူသားချင်းစာနာမှုကူညီတွေအာဆက်အစိုးရလက်ထဲကိုရောက်သွားခဲ့တာရီမန်မှာဆိုရင်လည်းအီရန်ကကြောထောက်နောက်ခံပေးထားတဲ့ဟွန်သီးစ်သဘုံတွေလက်ထဲရောက်သွားခဲ့တာတွေကိုသူကဥပမာပေးပြောဆိုသွားပါတယ်။မြန်မာနိုင်ငံအတွက်ကူညီပေးရင်လည်းလူခွေရေးချိုးဖောက်သူတွေရဲ့လက်ထဲရောက်သွားအောင်ပေးလိုက်တယ်လို့ဖြစ်မှာကိုဆိုရင်တယ်လို့သူကပြောပါတယ်။ဒီလိုပြင်ဆင်ချက်တင်သွင်းတာကိုနိုင်ငံခြားရေးကော်မတီဥက္ကဋ္ဌ Gregory Mix ဘာဝင်ကော်မတီဖွဲ့ဝင်ဒေါ်တော်များများကလက်မခံကြပါဘူးအဓိကကန့်ကွက်သူတွေထဲမှာ Republican ထက်လွတ်တော်အမတ် Steve Chevol လည်းဘာဝင်ပါတယ် The people of Burma are in crisis and they need our support right now မြန်မာပြည်သူတွေဟာအကျက်တင်းနဲ့ရင်ဆိုင်နေရပါတယ်ကျွန်တော်တို့ရဲ့ထောက်ခံပံ့ပိုးမှုတွေအခုအချိန်မှာသူတို့လိုအပ်နေပါတယ် American လွတ်တော်အနေနဲ့လည်းမြန်မာနိုင်ငံအတွက်အကူအညီတွေပေးနေပြီးအခုဒီဥပဒေကြမ်းထဲမှာထည့်သွင်းထားတဲ့အကူအညီပေးရေးဆိုတာကအသုံးစရိတ်ထပ်ပြီးတောင်းတာမဟုတ်ပါဘူး။ဒါကိုကျွန်တော်အလေးနဲ့ရှင်းပြချင်ပါတယ်။နောက်ထပ်အကူအညီတွေထပ်ပေးဖို့ဆိုတာဟာနောင်လွှတ်တော်ဗန်နံဝေခွဲတန်းချထားရေးကော်မတီရဲ့ဆုံးဖြတ်ချက်အပေါ်မှာသာမူတည်ပါတယ်။မြန်မာနိုင်ငံမှာအနည်းနဲ့ချီကြိုးပမ်းခဲ့ရတဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေနဲ့အတူအတိမ်ဆောင်းမကန်တဲ့ဒီမိုကရေစီအတွင်းကူးပြောင်းရေးလုပ်ငန်းတွေကိုတွေးဖီပြေးမြန်မာစစ်တပ်ကဥပဒေမဲ့အာဏာသိမ်းယူခဲ့တယ်လို့အော်လတော်နိုင်ငံခြားရေးကော်မတီကကျင်းပချက်ထုတ်ပြန်ထားခဲ့တာပါဆီယနာသိမ်းမှုနဲ့လူခွင့်ရေးချိုးဖောက်မှုတွေအတွက်ဒါဝင်ရှိသူတွေကိုတန်ခတ်အရေးယူဖို့မြန်မာနိုင်ငံကတင်ပို့တဲ့ကြောင်းမြတ်တွေအမေရိကန်ကိုတင်ပို့ခွင့်တားမြစ်ဖို့မြန်မာနိုင်ငံဆရာညီနိုင်ရေးမှုကိုဒါဝင်ပေးဖို့ကုလသမဂ္ဂကထိရောက်တဲ့အရေးယူမှုတွေလုပ်နိုင်ရေးအမေရိကန်ပြည်ထောင်စုကဖိအားပေးနိုင်ဖို့စတဲ့အချက်တွေကိုအော်လတော်နိုင်ငံခြားရေးကော်မတီကအဆိုပြုတိုက်တွန်းနေတာဖြစ်ကြောင်းပါခင်ဗျာကိုသိန်းထိုင်ဦးပြောပြခဲ့တာပါအခုတော့ဖန်မြွနယ်အတွင်းဝန်တန်းတွေနှုတ်ထွက်ဖို့ KNU သတိပေးတဲ့အကြောင်းမှာကရင်ပြည်နယ်ဖန်မြွနယ်အတွင်းစစ်ကောင်စီလက်အောက်ခံတပ်ဖွဲ့တွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေနှုတ်ထွက်ထွက်ခွာကြဖို့ KNU ကရင်မျိုးသားစီယုံတပ်မှတက္ကသတိပေးထုတ်ပြန်လိုက်ပါတယ်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရာရပ်တန့်အောင်ထုတ်ပြန်တာလို့ KNU တာဝန်ရှိသူတွေကဆိုပါတယ်ဒီအကြောင်းကိုသားညုံပြောပြပေးပါဦးခင်ဗျာဖေဖော်ဝါရီလ9ရက်နေ့ရက်စွဲနဲ့ KNU ရဲ့သတိပေးထုတ်ပြန်ခြင်းမှာတော့မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီလက်အောက်ခံစစ်ဖက်ရပ်ဖက်ဝန်ထမ်းတွေအားလုံးအာဏာသိမ်းစစ်ကောင်စီနဲ့ပူးပေါင်းဆောင်မှုမလုပ်ဖို့အချိန်မနှောင်းမီပြည်သူနဲ့တူရပ်တည်ပြီးတော့မှန်ကန်တဲ့လမ်းကြောင်းပေါ်ကိုရှောက်လန်းဖို့တတိပေးထားပါရယ်စစ်ကောင်စီရဲ့အုပ်ချုပ်ရေးယနေ့ကရပ်တန့်စီဖို့အခုလိုထုတ်ပြန်တာဖြစ်တယ်လို့ KNU အခင်မျိုးသားစီယုံရဲ့နိုင်ငံခြားရေးဌာနတာဝန်ခံဖဒိုစော်တော်နီကပြောပါရယ်အဓိကစစ်ကောင်စီရဲ့အုပ်ချုပ်ရေးယနေ့ရတယ်လို့မလို့တော့အဓိကဆိုင်ဖြစ်တယ်နော်မူရာပန်းချိန်မှာလည်းပြည်သူ့ဆင်နာရှင်ဆင်းနေတဲ့ဆင်နာရှင်ဖွင့်တင်တဲ့လူတွေဆင်နာသိမှုလက်မခံတဲ့လူတွေအားလုံးကတော့ပြောင်းလို့ကျွန်တော်တို့လက်ပေးတော့လုပ်နေတာဖြစ်တယ်အဲဒါကြောင့်ဒီဟာကျွန်တော်တို့မူဝါဒရဒီလိုလုပ်လို့ပြီးဆိုတော့အကောင့်တွေပေါ်တဲ့ကျွန်တော်တို့အောက်ခြေဆိုင်ကတော့ဒီလိုလုပ်ပြတာဒီလိုလုပ်သွားတာပါလေဖန်မြို့နယ်အတွင်းနေကြာဆောင်တပ် BGF နဲ့ပြည်သူ့စစ်တွေလည်းမိမိလက်ရှိလုပ်ငန်းတာဝန်ကနေပြီးတော့ထွက်ပြေးဖို့စစ်ကောင်စီနဲ့မပူးပေါင်းဖို့လက်ရှိဖြစ်နေတဲ့အခြေအနေအရ BGF တပ်စခန်းထဲမှာနေထိုင်နေတဲ့မိသားစုဝင်တွေအားလုံးစခန်းအတွင်းကနေပြီးတော့ထွက်ခွာကြဖို့ KNU ဘက်ကတတိပေးပါရတယ်။လက်ရှိ KNU တပ်မဟာတဲ့နယ်မြေမှာဒီ KNU နဲ့ပြည်သူ့ကာကွယ်ရေး PDF ပူးပေါင်းအဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားပစ်ခတ်တိုက်ခိုက်မှုတွေမကြာခဏဆိုသလိုဖြစ်ပွားနေတာပါ။အဲ့ဒီတိုက်ပွဲတွေအတွက်မှာ KNU ကြားဆောင်တပ် BGF တွေကနေစစ်ကောင်စီတပ်နဲ့ပူးပေါင်းလှုပ်ဆောင်နေတယ်လို့ဖလိုစော်တော်နီကပြောပါရတယ်။ဒုက္ခရှင်စစ်ကောင်စီနဲ့တော်ပြီးသွားနေတဲ့အပိုင်းတွေအရကျွန်တော်တို့တော်တော်လေးကိုကျေနပ်ရတဲ့အနေထားရှိပါတယ်။အဲဒါကြောင့်မလို့ကျွန်တော်တို့ကတော့တတ်နိုင်မှာပေါ့နော်။စစ်ကောင်စီကလည်းတွဲသွားတွဲလာမလို့ပူဆိုတာလည်းကျွန်တော်တို့အချက်ချက်တွေနဲ့အချင်းချင်းခါခါပြည်ပြည်ဆိုင်ရာဒါပေမဲ့လည်းဒီလိုမျိုးပေါ်ပါတက်လာတဲ့အခါကျတော့ကျွန်တော်တို့လောကကအများကြီးဖြစ်ပါတယ်။ KNU ရဲ့အခုလိုသတိပေးချက်ပေါ်သဘောရမှတ်ချက်မပေးလို့ဘူးလို့နေကြာဆောင်တက် BGF ရဲ့ပြည်ညိုင်းတောင်ငံဘုံမှုနိုင်မောင်စောကတုံ့ပြန်ပါတယ်။ကျွန်တော်တို့ BG တွေလေးရပူကောင်းအောက်ခြေ BGF တပ်မှုတူကတော့၎င်းတို့ဒေသကနေပြီးတော့ထွက်ခွာဖို့မဖြစ်နိုင်ဘူးလို့ဆိုပါတယ်
အခုထုတ်ပြန်တဲ့ KNU ရဲ့သတင်းပေးချက်ကြောင့်တော့ဖန်မျိုးပေါ်မှာရှိတဲ့အစိုးရဝန်ထမ်းတွေကြားမှာတည်ရောက်မှုတိတ်မရှိလောက်ဘူးလို့ဖန်မျိုးခံကင်းအရေးလှုပ်ရှားသူတူကပြောပါတယ်ကျွန်တော်တို့ဘက်မှာတော့တတိယတစ်ထည်မရှိသွားဘူးကလေဖာမြွနယ်ဆိုပေမဲ့လေကိုတို့တုံးနေတဲ့ဖာမြွနယ်ကကျွန်တော်တို့ရဲ့ထွေဟုတ်ဖာမြွနယ်ရဲ့မြောက်ပိုင်းမှာတော့မြောက်ဖာမြောက်ကုန်းသူဟုတ်ပတ်တမ်းမှာရှိတဲ့တို့ရဲ့ KNU ဓမ္မာတိကအဲ့ဒီဒုတ်သမီချောင်းနဲ့ဒီတံတွေချာမှာရှိတဲ့ဟာပေါ့လေဆိုတော့ဒီဘက်မှာတော့တည်ရောက်မှုမရှိဘူးပေါ့ဗျာဖာမြွနယ်မြောက်ပိုင်းတန်လွင်မြင့်နဲ့ဒုတ်သမီချောင်းဒေသ KNU ဓမ္မာတိထိန်းချုပ်နယ်မြေမှာဆရာနာသိမ့်ပြီးတဲ့နောက်ပိုင်းဝန်ထမ်းအများပြ CDM ဖလှရှားမှုမှာပါဝင်လာကြပြီမဲ့ဖန်မျိုးနဲ့ဖန်တောင်ပိုင်းဒေသတွေမှာတော့ KNU ဘက်ကထိန်းချုပ်နိုင်မှုအားနည်းနေပါတယ်။အလားတူပဲ KNU ရဲ့ KNU မျိုးသားလူမျိုးရေးတက် KNL တပ်မဟာငါထိန်းချုပ်တဲ့ဖပွန် KI နဲ့မှာလည်းစစ်ကောင်စီယနေ့ကလည်းပတ်လို့မရနိုင်အောင်ဆိုပြီးတော့တပ်မဟာငါနေမြေထဲမှာရှိနေတဲ့ဌာနဆိုင်ရာဝန်ထမ်းတွေကိုဖေဖော်ဝါရီလ၁ရက်ကနေပြီးတော့ဆေးရအတွင်းအများဆုံးပြန်လည်ထွက်ခွာကြဖို့သတိပေးကြေညာချက်ထုတ်ပြန်ခဲ့ပါတယ်ခင်ဗျာ။ဖန်ကဌာနဆိုင်ရာဝန်ထမ်းတွေကိုနှုတ်ထွက်ဖို့ KNU ကသတိပေးတဲ့ကြောင်းကိုသားညုံပြောပြခဲ့တာပါအခုတော့ရှမ်းတောင်ရှမ်းမြောက်စီးရီးတင်မာမှုသတင်းမှာရှမ်းပြည်နယ်တောင်ပိုင်းရက်ဆောက်မြို့နယ်နာဝိုးနယ်ကြောက်ကူချေးရွာတွေမှာတိုင်းရင်းသားတပ်တွေကြားတိုက်ပွဲတွေဖြစ်ပွားနေပြီးဒေသခံတချို့ကြောက်ကူရွာမှာပိတ်မိနေပါတယ်ရှမ်းပြည်မြောက်ပိုင်းမူဆက်ခရိုင်မွန်ဂိုဘက်မှာတော့စစ်ကောင်စီတပ်ကအင်အားဖြည့်တင်းတာတွေရှိနေတာကြောင့်မကြာခင်တိုက်ပွဲကြီးတွေဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။ရှမ်းပြည်ဘက်ကစီးရီးတင်မာမှုချင်းနေရန်ကုန်ကပို့လာတဲ့သတင်းကိုကိုငင်းချမ်းပြပြပေးပါအောင်ခင်ဗျာ။ TNLA တောင်ပလောင် SSPP ရှမ်းပြည်မြောက်ပိုင်းပူးပေါင်းတပ်နဲ့ RCSS ရှမ်းပြည်တောင်ပိုင်းတပ်တွေအကြားပြီးခဲ့တဲ့လပိုင်းကကြောင်မဲတီဘောမိုင်းကင်နဲ့လဲချမြို့တွေမှာတိုက်ပွဲတွေဖြစ်ပွားခဲ့ရမှာဒီအပိုင်းအတွင်းမှာတော့ရက်ဆောက်မြို့နယ်ဘက်မှာပါဖြစ်ပွားလာနေတာပါ။လက်ရှိရဲဆောက်မြို့နယ်အတွင်းတိုက်ပွဲဖြစ်ပွားတဲ့အခြေအနေကိုဒေသခံတို့က VOA ကိုအခုလိုပြောပါတယ်။အဲ့မှာဝိုးကြတော့နည်းနည်းတော်ရဲရောက်သွားပြီလေ။အဲ့မှာနေ냐ကဖြစ်တယ်ဒီနေ့မနေ့ကတော့ဒီကျွန်တော်တို့ကြောက်ကူဟိုပါပေါ့ကြောက်ကူရွာထဲမှာလာဖြစ်တယ်ပေါ့အဲ့ဒါတော့လမ်းမော်ရောက်သွားပြီ။ကြောက်ကူရွာကကျွန်တော်တို့ဒီနောက်ပိုင်းတောင်ပိုင်းနဲ့ဆက်ထားတဲ့လမ်းမော်ပါပေါ့။မဟာမိတ်အဖွဲ့နဲ့ RCSS လို့တင်းကြရတယ်ဒီရွာနဲ့တော့မဟုတ်ဘူးစစ်တပ်နဲ့တော့မဟုတ်ဘူးပေါ့။တိုက်ပွဲတွေဖြစ်ပွားတာကြောင့်ဒေသခံတချို့ကြောက်ကူရွာမှာပိတ်မိနေတယ်လို့လည်းအခုလိုဆက်ပြောပါရတယ်။အဲတော့ရသောမျိုးပေါ်မှာတော့အခုအချိန်မြောက်ကိုအေးဆေးဆေးပဲဗျဘာမှတော့မဖြစ်သေးဘူး။ဒါပေမဲ့စစ်ဘေးရှောင်နေရာတော့နည်းနည်းတည်ရလူရစီးရင်နေပေါ့အမျိုးရှောင်နေလူရရှောင်နေပြီ။ဒါပေမဲ့အဲကြောက်ကူရွာတွေကတချို့ရထွက်မလာရသေးဘူး။ရသောမျိုးပေါ်ကနေသွားတဲ့အဲ့တွေတွေလည်းအဲကြောက်ကူရွာမှာသူပိတ်မိနေပေါ့အဲ့လိုမျိုးရှိတယ်။ဒါလို့ရတဲ့သူထွက်လာမှာအခုကလာမရသေးဘူးဗျအဲ့လိုမျိုးဖြစ်နေတယ်။လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့ကြောက်ကူနောင်ဝိုးဒေသဟာတချိန်ကဗမာပြည်ကွန်မြူနတီပါတီအခြေစိုက်လှုပ်ရှားခဲ့တဲ့နယ်မြေဖြစ်ပြီးတော့ရက်ဆောက်မြို့ကနေမိုင်60လောက်ကွာဝေးပါတယ်ရက်ဆောက်မြို့နဲ့တမိုင်လောက်အကွာမှာတော့စစ်ကောင်စီရဲ့တင်တန်းကျောင်းတွေအခြေစိုက်တဲ့ဘာထူးတပ်မြို့လည်းတည်ရှိပါတယ်ရှမ်းပြည်တောင်ပိုင်းရက်ဆောက်မြို့နယ်မှာတိုင်းရင်းသားတပ်တွေအကြားတိုက်ပွဲတွေဖြစ်ပွားခဲ့သလိုအင်္ဂါနေ့ညကလည်းရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နန်းဖက်ကာရွာအနီးမှာတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒီတိုက်ပွဲဟာစစ်ကောင်စီတပ်ရင်တန်းဖြတ်တန်းသွားတဲ့အခါမှာအမိမတိအဖွဲ့ကပြစ်ခတ်တာဖြစ်တဲ့အကြောင်းနန်းဖက်ခါဒေသခံတို့ကပြောပါရယ်နန်းဖက်ကအထွေဘုရားဘုံမုံနာရောက်ခံနေလို့ပြောတယ်ဟုတ်ဒီနေ့စေနာကျော်တတိယဝန်ကျင်မှာဖြစ်တဲ့တဲ့ဒါတွေပြတ်သွားလို့ရှိတယ်အဲ့လိုဒါတွေပြန်ဖွဲ့နေလို့ဆိုတော့မပြောတော့ဘူးဒီကတော့ဖွဲ့ဆုံးရှိရတယ်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်ဒေသမှာ KIA ကချင် TNL တောင်းပလောင်နဲ့ MNDA ကိုကန့်အဖွဲ့တွေအဓိကလှုပ်ရှားနေတာပါဒေတာရင်းမီဒီယာတွေကတော့အင်္ဂါနေ့ညကဖြစ်ပွားခဲ့တဲ့တိုက်ပွဲဟာမွန်ဂိုဖောင်းဆိုင်ဘက်ကိုသွားတဲ့စစ်ကောင်စီတပ်ရင်တန်းကို MNDA ခေါ်ကိုကန့်တပ်ဖွဲ့ကတိုက်ခိုက်ခဲ့တာဖြစ်ကြောင်းဖော်ပြကြပါတယ်။မွန်ဂိုဒေတာကန်တူကတော့ဒီမနက်2နာရီလောက်မှာစစ်ကားအစီ20ကျော်လောက်မွန်ဂိုမြို့ကိုရောက်လာကြောင်းနဲ့တိုက်ပွဲတွေဖြစ်လာနိုင်ကြောင်းအခုလိုပြောပါဗျာ။20ကျော်လောက်တော့ရှိမှာပြန်အောင်။ည2နာရီခွဲတော့မွန်ဂိုတွေရောက်လာတယ်။ဒါတိုက်ပွဲဖြစ်ဖို့မရတော့ဘူးနော်။KIA ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးကတော့မွန်ဂိုဖောင်းဆိုင်ဒေသဘက်မှာစီးရီးတင်းမာနေစေရှိပြီးတော့အချိန်မရွေးတိုက်ပွဲကြီးတွေဖြစ်လာနိုင်ကြောင်းသုံးသပ်ထားပါတယ်။ဟိုမွန်ဂိုဖောင်းဆိုင်ဘက်မှာကတော့တိုက်ပွဲနေစေလို့မဖြစ်လည်းပဲအမေရိကန်တိုက်ပွဲမှာတော့ဒီမှာလို့ပြောရတာပေါ့တိုက်ပွဲကတော့ပြန်ဒီမှာကြီးလာနိုင်တယ်လို့ပေါ့နော်အဲ့ဒါမျိုးတွေတော့ရှိပါတယ်အဲ့ဘက်မှာတော့ဒီလ၈ရက်နေ့ကတော့လာရှိုးမြို့နယ်အတွင်းစစ်ကောင်စီတပ်တွေနဲ့တိုက်ပွဲဖြစ်ပွားခဲ့သလိုမွန်ဂိုဒေသကသူတို့တပ်စခန်းတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိခဲ့ကြောင်း MNDA ကိုကန့်အဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကတော့ဒီတိုက်ပွဲသတင်းတွေကိုထုတ်ပြန်တာမရှိပါဘူး။မ
မွန်ဂိုဖောင်းဆိုင်ဒေသဘက်မှာပြီးခဲ့တဲ့နှစ်ဇူလိုင်လကစတင်ပြီးစစ်ကောင်စီတပ်တွေနဲ့ MNDA ကိုကန့်တပ်ဖွဲ့အကြားတိုက်ပွဲတွေဖြစ်ပွားနေတာပါခင်ဗျာ။ရှမ်းပြည်နယ်တောင်ပိုင်းရောမြောက်ပိုင်းရောစစ်ရေးတင်မာမှုသတင်းကိုငင်းချမ်းပြောပြခဲ့တာပါ။အခုတော့အင်းစိန်ထောင်တွင်ဆန္ဒပြမှုသတင်းပါ။အင်းစိန်ထောင်ထဲမှာဖြစ်ပေါ်နေတဲ့ဖိနှိပ်မှုတွေနဲ့အာဏာသိမ်းစစ်ကောင်စီကိုဆန့်ကျင်တဲ့အနေနဲ့နိုင်ငံရေးအကျဉ်းသား200ကျော်ဟာထောင်ငှားပေးတဲ့အစအစာတွေကိုလက်မခံဘဲဆန္ဒပြနေကြပါတယ်။လာမယ့်ပြည်တော်စုနှစ်အထိဒီတပိတ်ကိုဆက်လုပ်သွားဖို့ဆုံးဖြတ်ထားတယ်လို့အချင်းသားတွေနဲ့နှိစက်တဲ့အတိုင်းဝန်က VO ကိုပြောပါတယ်ရန်ကုန်ကပေးပို့လာတဲ့သတင်းကိုကိုကျော်ကျော်သိန်းပြောပြပေးပါဦးခင်ဗျာဆီယနာဒိနာကိုလက်မခံတာအချင်းသားတွေရဲ့ရာသင်းရထိုက်တဲ့အခွင့်အရေးတွေမရတာကြောင့်အခုလိုဆန္ဒခံဆန္ဒပြရတာလို့အင်းစိန်ထောင်ထဲကအချင်းသားတူကပြောပါတယ်သူရဲ့တဘောတော်ကိုရှေ့နှစ်တူရဲ့အကူအညီနဲ့ VO ကိုတဆင့်ပြောပြခဲ့တာပါအချင်းသားမျိုးများကဆီယနာဒင်းတစ်နှစ်ပြည့်တဲ့ဖေဖော်ဝါရီလ1ရက်ကနေ3ရက်နေ့ထိအစာလုံးဝမစားဘဲဆန္ဒပြခဲ့ကြပြီးအဲဒီနောက်ပိုင်းမှာတော့ထောင်ငှပေးတဲ့အစားအသောက်မှန်သမျှကိုမစားဘဲဆက်ပြီးတော့ဆန္ဒပြနေကြတာပါသူတို့တွေအခုအစာနဲ့ဆန္ဒပြတာဒီဆန္ဒတွေတော့အခုဆိုရင်ညအဆက်မရှိပါတယ်ဒီအင်းရတော့လေထောင်ငှဟာတော့မစားဘူးအခုဆိုဒီတို့မစားလားအဓိကစက်ကလည်းကျွန်တော်တို့ရဲ့နိုင်ငံကြီးအစိုးရတွေရဲ့ဟိုပေါ့နော်ဟိုရတဲ့နေထိုင်တဲ့ပြည်သူတွေတက်ကြတော့အဲဆန်းဆန်းလေးနဲ့ပုံများလို့ကျွန်တော်တို့အထက်သေးကနေဒီဒီအနာသိမ်းနဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့လက်မခံတာဝင်တယ်ဒီလိုဆန္ဒပြဖြစ်ပါတယ်ဒီနေ့ဆက်ကမှာကနဦးသုံးရက်မှာအစံကခန့်ဆန္ဒပြခဲ့ပြီးနောက်ပိုင်းထောင်ငှပေးတဲ့အစာကိုလက်မခံပဲကို့မှာရှိပြီးသားရိခါကြောက်တွေကိုပဲခြွေတာစားသုံးနေကြတာကြောင့်ရိခါပြတ်ပြီးစိုးရင်စရာရှိလာနိုင်တယ်လို့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ FPPS မှာတာဝန်ယူခဲ့မှုတဲ့နိုင်ငံရေးအကျဉ်းသားဟောင်းတူကပြောပါတယ်သူတို့အနေနဲ့လည်းအင်းစိန်ထောင်ထဲကနိုင်ငံရေးအကျဉ်းသားတွေဖိနှိပ်ခံနေရတဲ့ကိစ္စကိုမပြတ်စောင့်ကြည့်နေတယ်လို့ VOE ကပြောပါတယ်ကျွန်တော်တို့နေခဲ့တော့လည်းဒီလိုနဲ့ပေါ့တစ်ဆောင်နဲ့တစ်ဆောင်ကိုဆက်သွားတာရှိတယ်တိုက်ပြီးတိုင်းနဲ့တစ်ဆိုင်ကိုဆက်သွားဘာလို့ခါဟုတ်ခါရင်လုပ်နေဒီလိုလဲလုပ်တာဘူးပြကြဖို့ဒီလိုကူးဆက်မှုတွေကထောင်ထဲမှာဆီယနာဒိနာကိုလက်မခံကြောင်းပြသဖို့တနိုင်ငံလုံးနှိပါပါဝင်တဲ့အတန်တိတ်တပိတ်ကို2021ဒီဇင်ဘာလ10ရက်နေ့မှာပထမဆုံးကျင်းလုပ်ခဲ့ကြပါတယ်။နိုင်ငံရေးကျင်းသားတစုကလည်းအကျဉ်းထောင်ထဲကနေဒီအတန်တိတ်တပိတ်ကိုပါဝင်ခဲ့ကြတာပါ။ဒီအကျဉ်းထောင်အတန်တိတ်တပိတ်ကိုဦးဆောင်ခဲ့တယ်လို့ယူဆရတဲ့နိုင်ငံရေးကျင်းသားတို့ကိုတိုက်ပိတ်ပြီးပြင်းပြင်းထန်ထန်ရိုက်နှက်ခဲ့ကြတယ်လို့ရှေ့နေတို့ကပြောပါတယ်။ဒဏ်ရာပြင်းပြင်းထန်ထန်ရပြီးဆေးကုသခွင့်မရတဲ့သူတွေထဲမှာမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကဘာဂတဗဟုမှာတာဝန်ယူထားတဲ့လူငယ်တွေလည်းပါဝင်ခဲ့တာပါနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှာ905နဲ့အကျဉ်းချနေတဲ့မင်္ဂလာတောင်ညွတ်မြစ်ထားရက်ကွက်ကကိုအောင်အောင်ဟာဖေဖော်ဝါရီလ6ရက်နေ့မှာအင်းစိန်ထောင်ထဲမှာပဲတည်ဆုံသွားပါတယ်သူဟာထောင်ထဲမှာရိုက်နှက်ခံရတဲ့ဒဏ်ရာတွေနဲ့တည်ဆုံခဲ့တယ်လို့သတင်းထွက်ခဲ့ပေမဲ့ထောင်အာဏာပိုင်တွေကတော့အဆုတ်ရောဂါကိုအကြောင်းပြခဲ့တယ်လို့သူနဲ့နှီးဆက်တဲ့ရှေ့နေတို့ကပြောပါတယ်ကိုဗစ်ကာယောဂါကိုအကြောင်းပြပြီးထောင်တွင်းဆန္ဒပြမှုတွေပြင်ပကိုမပေါက်ကြအောင်ရှေ့နေတွေနဲ့အကျဉ်းသားတွေကိုတွေးဆွန်ခွင့်မပေးတာတွေလည်းရှိနေပါတယ်။ဒီနောက်ပိုင်းကတော့ပြင်ပစုပေါင်းမှုတွေအလုံးလိုက်လည်းမပေးနိုင်ဘူး။ဟောဒီလိုရှိခံတဲ့ဥဒ္ဒါကိုရှိတယ်။မင်းတို့ဒီဂျင်ပေးနေသူတွေကဘောပြားပုံရံမျိုးတွေရှိတယ်ပေါ့။အဲဒါကြောင့်လည်းယောဂါအရှင်တွေပါလာတဲ့ဥဒ္ဒါကိုရှိတော့ကိုထောင်ထဲမှာစဉ်းစားကြဘာမှမပူတော့ဘူးပေါ့။အလားတူမကြသေးခင်ကလည်းနိုင်ငံရေးအကျဉ်းသားအမြောက်များရှိနေတဲ့သခိုင်းတိုင်းမုံရွာအကျဉ်းထောင်ထဲမှာလည်းဖိနှိပ်မှုတွေရှိနေတယ်ဆိုတာကိုလူခွင့်ရေးရှိနေတဲ့ချို့ကအသတိပေးခဲ့ပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း ABB ရဲ့ဖေဖော်ဝါရီလ10ရက်နေ့ကထုတ်ပြန်တဲ့အချက်အလက်အရဆိုရင်စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းဖမ်းဆီးချုံနောက်ခံရသူအရေအတွက်ဟာ934ယောက်ရှိသွားပြီဖြစ်ပါတယ်။အဲ့ဒီအထက်မှာတချို့ကမျက်ကွယ်ပြစ်ဒဏ်ချမှတ်ခံရသလိုတချို့လည်းနှစ်ရှည်ထောင်လန်တွေနဲ့ရဝေးအကျဉ်းထောင်တွေစီပြောင်းရွှေ့ခံထားရပါတယ်စစ်ကောင်စီကတော့ ABB ကထုတ်ပြန်တဲ့အချက်လက်တွေကိုလက်မခံဘဲငင်းပယ်ထားပါတယ်ခင်ဗျာအင်းစိန်ထောင်တွင်နိုင်ငံရေးအကျဉ်းသားတွေထောင်ထဲကအစားအစာတွေကိုလက်မခံဘဲဆန္ဒပြနေတဲ့အကြောင်းကိုကျော်ကျော်သိန်းပြောပြခဲ့တာပါအခုတော့ VOA American တန်ရဲ့2022ခုနှစ် February 9ရက်ဗုဒ္ဓညအထူးခြားဆုံးသတင်းတွေကိုပြောပြတာပြီးသွားပြီဖြစ်ပါတယ်ခင်ဗျာ VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ် Android address ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း
Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Burmese App မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်။ပေါ်တူညာရဲ့ VOA American အစီအစဉ်တွေကိုဆက်ထုတ်လွှင့်ပေးနေပါတယ်။မကြာခင်ထုတ်လွှင့်ပေးမယ့်အစီအစဉ်တွေမှာတော့အရှိလေပိုင်းနည်းပညာသတင်းတစ်ပုဒ်နဲ့ပေါ်တူညာတိုင်းပြောပြပေးနေကြဒေါက်တာသန့်စော်ရဲ့လူထုနဲ့ကျန်းမာရေးအစီအစဉ်နောက်ဦးကျော်စံသားရဲ့မြမရေးသုံးသက်ချက်နောက်ကိုရနိုင်ရဲ့အားကစားကဏ္ဍဒီအစီအစဉ်တွေကိုနားဆင်ကြည့်ရှုရဖို့ရှိပါတယ်ဒီပတ်စဉ်ကဏ္ဍတွေမတိုင်ခင်အခုတော့အရှိလေပိုင်းကပလတ်စတစ်အနုပညာအကြောင်းပြောပြမှာပါကဘာတဝန်းကစွန့်ပစ်လိုက်တဲ့ပလတ်စတစ်အမိုက်တွေဟာကဘာမြေကြီးပေါ်ဘလောက်ထိထိခိုက်ပျက်စီးသလဲဆိုတာကိုအသိပညာပေးထားတဲ့အနုပညာပြကန်းတွေထွက်ပေါ်လာနေပါတယ်အစ္စရေးနိုင်ငံဂျေရုဆလင်မြို့ကအန်နဝါပြတိုက်အလယ်မှာတော့ကမ္ဘာနေရာစုံကနည်းပညာရှင်တွေဖန်တီးပေးပို့လာတဲ့ပလတ်စတစ်တွေနဲ့ကမ္ဘာလုံးပုံစံတိဆောက်ပြသထားပါတယ်ဘလူးရွေချက်နဲ့ဘလူးသတင်းစကားတွေကိုနည်းပညာရှင်တွေကပေးလို့ရပါလေ AP သတင်းကိုအခြေခံပြီးမနက်လောင်ကပြောပြထားပါတယ်ခင်ဗျာအစ္စရေးနိုင်ငံဂျေရုဆလင်မြို့အနဝါပြတိုင်းမှာကျင်းပတဲ့အမှုပညာပြပွဲတစ်ခုမှာတော့ပလတ်စတစ်အမိုက်ကြောင့်သဘာဝပတ်ဝန်းကျင်ဆက်ပြီးတော့ထိခိုက်ပျက်စီးမှုမရှိအောင်ဆွေးနွေးညှိနှုံနိုင်ဖို့အကြောင်းအရာတွေဖန်တီးထားပါတယ်Earth Portugalo နာမည်ပေးထားတဲ့အချင်း၄မီတာရှိတဲ့ဒီကဘာလုံးကြီးကိုတော့တန်ချောင်းပေါင်း180နဲ့ဖန်တီးထားပါတယ်။အခြားနိုင်ငံစုံကပို့ပေးလာတာရောသူကိုယ်တိုင်စုဆောင်ထားတဲ့ plastic အမိုက်တွေနဲ့ပါဒီကဘာလုံးကြီးကိုအမှုပညာရှင် Pavli Bucket ကဖန်တီးထားတာပါ။ကုလသမဂ္ဂသဘာဝပတ်ဝန်းကျင် Agency UNEP ကတော့ကဘာကြီးဟာ plastic အမိုက်နှုန်းထဲနှစ်သက်ထက်နှစ်ဝင်လာနေတယ်လို့ပြောထားပါတယ်။ကဘာမှာနှစ်ဆင် plastic အမိုက်တန်ချိန်တန်ပေါင်း300ထိထွက်နေတယ်လို့လည်း UNEP ကပြောပါတယ်။အဲ့ဒီအမိုက်ထဲကပလတ်စတစ်900ခိုင်နှုန်းလောက်ကိုပဲပြန်ပြီးတော့အသုံးချနေတယ်လို့ဆက်နေရခိုင်နှုန်းကိုတော့မီးရှို့ဖျက်ဆီးပြီးကျန်89000ခိုင်နှုန်းကတော့အမိုက်ကျင်းတွေဆွန့်ပြက်အမိုက်ပုံတွေဒါမှမဟုတ်တဘာဝပုံဝန်းကျင်နဲ့ရောက်လာတယ်လို့လည်း UNEP ကပြောပါတယ်။အနုပညာရှင် Bucket ကကဘာလုံးပုံဖန်နေရတဲ့ရည်ရွယ်ချက်ကိုရှင်းပြပါတယ်။ Earth Poetica started from လိုက်ကောက်တဲ့ကလေးတွေသူတို့နေထိုင်ရာပတ်ဝန်းကျင်နဲ့ကမ်းခြေတွေမှာပလတ်စတစ်တွေလိုက်ကောက်တာကိုရိုက်ပြထားတဲ့မှတ်တမ်းရုပ်ရှင်ကိုကြည့်ပြီးတော့Earth Poetica ကိုဖန်တီးပစ်ခဲ့တာပါကမ်းခြေတစ်ခုလုံးပင်လယ်ရေလိုင်းတွေနဲ့အမိုက်ပုံတွေကရောက်လာတဲ့အမိုက်သရိုက်တွေနဲ့ပြည့်နှက်နေတာကိုမှတ်တမ်းကားထဲမှာတွေ့ရပါတယ်ဒါကိုမြင်တော့နောက်မျိုးဆက်တွေအတွက်ကျမတို့ချမ်းရက်မဲ့အမှုတွေကဂျာရီလာဆိုပြီးစဉ်းစားမိပါတယ်ဒီလိုကဘာလုံးပုံဖန်တီးဖို့အခြားနိုင်ငံကပလတ်စတစ်အမိုက်တွေကိုပါသုံးနှစ်ကြာအောင် bucket စုဆောင်ခဲ့ရပါတယ်ပင်လယ်သမုဒ္ဒရာထဲရောက်လာတဲ့အမိုက်တွေကြောင့်ထိခိုက်နေရတဲ့ရေနေသက်သွားတဲ့အကြောင်းပြီးမောင်ထိုးပြခြင်းနဲ့ရွယ်ချက်နဲ့အနော်ဝါပြတိုင်းမှာဒီပြပွဲကိုကျင်းပတာဖြစ်ပါတယ်2018 UNEP အစီအခါစာမှာတော့ပင်လယ်ရေရုတဲ့နှစ်စဉ်ရောက်လာတဲ့ plastic အမိုက်တန်ချိန်က73တန်းအထိရှိကြောင်းဖော်ပြထားပါတယ်ပြတိုင်းညွန်ကြားရေးမှူး Alan Levy ခေါ်ပြတဲ့ရေကန်ထဲမှာတော့ plastic အမိုက်တွေကြောင့်ရေရက်ကလေးတွေပြန့်နေတဲ့လိပ်တချို့ကိုတွေ့ရပါတယ် You can see here the exhibition plastic of plastic တွေနဲ့ဒီလိုရေရက်လေးတွေပြတ်သွားတဲ့လိပ်တွေဒီမှာမြင်နိုင်ပါတယ်သူတို့ဒီကိုရောက်လာတာ15နှစ်လောက်ရှိပါပြီသူတို့ရဲ့တားပေါက်လေးတွေကိုတော့ပင်လယ်ထဲပြန်လွှတ်နိုင်မယ်လို့မျှော်လင့်ပါတယ်။ဒီပြရိုက်ကနေအသိပညာပေးတဲ့အနေနဲ့ရင်းနေတဲ့တော်ဝါတွေအကြောင်းအစ္စရေးကမ်းခြေတွေအကြောင်းပင်လယ်နဲ့ကျွန်တော်တို့တိုင်းပြည်ကိုရောကဘာကြီးကိုပါကောင်းကျိုးမပြုတဲ့ပလတ်စတစ်အမိုက်အန္တရာယ်အကြောင်းပညာပေးထားပါတယ်။ကုလသမဂ္ဂကတော့ပလတ်စတစ်ထုတ်လုပ်တဲ့နေရာတွေနဲ့အဲ့ဒီပလတ်စတစ်တွေအဆုံးသတ်ရောက်ရှိသွားတဲ့နေရာတွေကိုခြေရာကောက်စောင့်ကြည့်နိုင်တဲ့စနစ်တွေလိုလားနေပါတယ်။ပင်လယ်ရေထဲကပလတ်စတစ်အမိုက်တွေဆက်ပြီးတော့တိုးလာနေတဲ့အတွက်2030ခုနှစ်အရောက်မှာလက်ရှိပမာဏထက်နှစ်ဆအထိရောက်သွားနိုင်တယ်လို့လည်း UNEP ကသတိပေးထားပါတယ်။အမှုပညာရှင် Bucket ကလည်းသူ့ရဲ့အားထုတ်မှုကြောင့်ပလတ်စတစ်အမိုက်အကြောင်းလူတွေပို့ပြီးတော့သတိပြုလာဖို့မျှော်လင့်နေပါတယ်။ People who started hearing about the project ဒီပြဝဲလုပ်ရင်းလို့ကြားတဲ့အခါကမ္ဘာရရက်ကလူတွေလည်းသူတို့စုဆောင်ထားတဲ့စွန့်ပစ်ပစ္စည်းအမျိုးမျိုးပို့ပေးလာပါတယ်။ Slovenia ကတစ်တူတစ္ဆာတွေကနေအမေရိကန်ကအမိုက်တွေအထိပါပါတယ်။ Australia နဲ့ Europe တိုက်ကလည်း plastic စွန့်ပစ်ပစ္စည်းမျိုးစုံပို့လာပေးပါတယ်။အဲ့ဒီပစ္စည်းတွေနဲ့ကမ္ဘာလုံးပုံနုပညာလက်ရာတွေဖန်တီးထားတာပါ။plastic အမိုက်တွေကိုအသုံးပြုဖန်နေရတာကလည်းလူသားနဲ့ဆိုင်တဲ့ဒီပြဿနာကိုရှောင်လွှဲမသွားကြဘဲနဲ့ဘလို့အခန်းကဏ္ဍကနေပဝင်ဆောင်ရနိုင်မလဲဆိုတာလူတွေစဉ်းစားမိလာစေဖို့ရည်မှန်းတာဖြစ်ပါတယ်။ဂျေရုဆလင်မြို့အနဝါပြတိုက်ကဒီအမှုပညာပြပွဲကတော့6လအထိကျင်းပမှာလည်းဖြစ်ပါတယ်။ကျမနောင်လာပါ။အရှိအလယ်ပိုင်း plastic အမိုက်အမှုပညာအကြောင်းနောက်လောင်ပြောပြခဲ့တာပါ။အခုတော့လူထုနဲ့ကျန်းမာရေးကဏ္ဍမှာ Omicron လှိုင်းသည်အကြောင်းပါကမ္ဘာမှာအရှိန်မြန်မြန်နဲ့ကူးစက်ပြန့်ပွားနေတဲ့ COVID Omicron မျိုးကွဲကိုဒီလမြန်မာနိုင်ငံ COVID လှိုင်းသစ်မှာကြုံရနိုင်လာမှု
ကြိုတင်ပြင်ဆင်ထားကြဖို့ကျန်းမာရေးပညာရှင်တွေကသတိပေးနေပါတယ်။လူထုနဲ့ကျန်းမာရေးအစီအစဉ်မှာဒေါက်တာတန့်စောကပြောပြထားပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာကိုဗစ်ကူးစက်မှုတွေပြန်လည်မြင့်တက်လာတာကိုတွေ့မြင်နေရပါတယ်။ကျန်းကျစ်သူတွေကတော့ကိုဗစ်စတုထအလိုက်အဆဖြစ်နိုင်တယ်လို့သုံးသပ်နေကြတာပါ။သုံးသပ်ချက်တွေအရမြန်မာနိုင်ငံမှာအိုမီခရွန်ပိုးစတင်တွေ့ရှိရတာဟာတလားပြည်ပြီးဖြစ်တာကြောင့်ဒီဖေဖော်ဝါရီလထဲမှာအိုမီခရွန်ကူးစက်မှုလိုင်းကြီးဖြစ်နိုင်တယ်လို့အင်္ဂလန်နိုင်ငံကွင်းအဲလစ်ဘတ်ဆေးရုံဘာမင်ဟမ်မှာကိစ္စရောဂါအထူးပြုဆရာဝန်တဦးဖြစ်သူဒေါက်တာကျော်ကျော်ထွန်းကအခုလိုပြောပါရစေ။အင်္ဂလန်မှာပေါ့နော် UK ကိုပေါ့။အဲကျွန်တော်တို့အိုမီခရွန်စရောက်တာအဲစရောက်တဲ့အချိန်ကကြောင့်အဲ28ရက်နေ့လွန်မှာနေစရောက်တယ်ပေါ့နော်အဲအိုမီခွန်စတွေ့ရဲ့နှစ်ယောက်လူနှစ်ယောက်မှာအဲခုနအာဖရိကစရဲ့ဆိုအာဖရိကပြန်လာတဲ့လူနှစ်ယောက်မှာစတွေ့ရဲ့ဒါပေမဲ့အဲစတွေ့ရဲ့ရက်ကလည်းအဲတခြားဟိုကိုဗစ်တခြားမျိုးကွေးတွေနဲ့လည်းပြန်နေမှာဒေတာပေါ့အမအဲနေ့ရက်အဲ28ရက်နေ့လွန်မှာစရောက်တယ်ဒါပေမဲ့အဲအချိန်မှာလည်းအဲ့လိုတခြားပိုးတွေကြောင့်အဲ့လိုမျိုး case ကတော့4000လောက်တော့ရှိရပါတော့။ဒါပေမဲ့ထူးခြားတာက28ရက်နေ့မှာကျွန်တော်တို့ဇီကို UK ကိုစရောက်တယ်။စရောက်ပြီးတော့နောက်တလအကြာပါပေါ့နော်။အကြာမြင်မှာတလအကြာမှာအဲ့လုံးဝဟို outbreak တွေဖြစ်ပြီးတော့အဲ့လို peak ကိုရောက်သွားတယ်။အဲ့ဘယ်လောက်တောင်တက်သွားလဲဆိုရင်အဲ့28ရက်နေ့နိုဝင်ဘာမှာစရောက်ပြီးတော့အဲ့ December 29ရက်နေ့လောက်မှာပေါ့နော်။အကြာမြင်ဘယ်လောက်တက်သွားလဲဆိုရင်လူ3000ကျော်ပေါ့။တစ်ရက်ကိုပိုးတွေလုံး3000ကျော်လောက်တက်သွားတယ်ပေါ့နော်။အဲ့ဒါဟိုဘာလို့ပြလဲဆိုရှင်ဒါဘလောက်ပြန်လုံးမြန်ကြောင်းပြတာပေါ့နော်အရင်တုန်းကဆိုရင်အင်္ဂလန်မှာကျွန်တော်အင်္ဂလန်ကဒီတာနဲ့ပြောမယ်ဆိုရင်မအကျန်းမြင့်ပေါ့နော် UK မှာအဲ့ first wave တုန်းကဆိုရင်တရက်ကိုဟိုစံချိန်တင်ပို့တွေ့နှုန်းကကြစံချိန်တင်စံချိန်တင်ပို့တွေ့နှုန်းကကြတရက်ကို5000လောက်ပဲရှိမယ် first wave က second wave ကြောင့်တဖြည်းဖြည်းတက်လာ6000 third wave ကလည်း5000 6000ဝန်းကျင်အခု fourth wave ကကြတော့လုံးဝစံချိန်တွေပို့တွေ့တော့ကြာတလောက်2000ကျော်2000ကျော် sorry 2000ကျော်ထိတက်သွားတဲ့အခါကျတော့ဒါပါပြလဲဆိုရင်ဒါဒီဟိုပိုးတော်တော်ဆင်းနေမမြအောင်ကိုအဲ့ကူးပြန်ကြောင်းပြရပါတော့เนาะကျွန်တော်မြန်မာနိုင်ငံမှာလည်းအခု28ရက်နေ့ဒီဇင်ဘာအစတွေ့ရစတွေ့ရတဲ့အခါကျတော့ကျွန်တော်တို့လည်းနောက်ဟိုဒီ outbreak ဖြစ်မဲ့အချိန်ပေါ့เนาะ outbreak ဖြစ်မဲ့အချိန် February လောက်ပေါ့အဲ့လိုမျိုးပါဖြစ်လောက်တယ်ဆိုပြီးတော့ခန့်မှန်းထားကြရပေါ့နော် Omicron virus မျိုးကွဲဟာ Delta virus မျိုးကွဲနဲ့တူညီတဲ့အချက်တွေရှိတယ်လို့မတူညီတဲ့အချက်တွေလည်းရှိပါတယ်ကူးစက်မှုနှုန်းမှာတော့ Omicron virus ပိုးရဲ့ကူးစက်ပြန့်နှံ့မှုနှုန်းဟာ Delta virus ပိုးရဲ့ကူးစက်ပြန့်နှံ့မှုနှုန်းထက်နှစ်ဆကွဲကနေလေးဆအထိပိုပြီးမြန်ဆန်တယ်လို့ဒေါက်တာကျော်ကျော်ထွန်းကပြောပါတယ် Omicron ကတခြားဟိုအရင်တစ်ခေါက်ဖြစ်တဲ့ Delta နဲ့ဘာကွာလဲဆိုရင်ဒီကောင်ကအရင်ကြံ့လာတာအမြန်တယ်ဘယ်လောက်ထိမြန်လဲဆိုရှင်အရင်အကြမ်းမြင့်ပြောမယ်ဆိုရင်ပေါ့နော်အရင် Delta ထက်ကိုနှစ်ဆကွဲကနေလေးဆလောက်ပေါ့အဲ့အလောက်တိပူမြန်တဲ့ data ချက်ကိုပြီးတော့နောက်2ရက်တိုင်းမှာပူးတွေ့ရတဲ့လူကနှစ်ဆကြီးတူသွားတယ်။ COVID ကူးစက်ခံထားရတဲ့သူတွေအနေနဲ့နောက်တစ်ချိန်ကူးစက်မခံရအောင်ကိုယ်ခံဆွမ်းအားအသင့်တင့်ရရှိသွားတယ်လို့နားလည်ထားကြတာပါ။ Omicron ကူးစက်မှုမှာတော့နောက်တစ်ချိန်အတွက်ရောဂါခုခံနဲ့ကိုယ်ခံဆွမ်းအားရရှိမှုအလွန်နည်းတယ်လို့ဒေါက်တာကျော်ကျော်ထွန်းကရှင်းပြပါရယ်။ဒီ immune system immune escape mechanism ပေါ့နော်။အဲ့ဘာပြောရလဲဆိုလို့ရှိရင်အရင်တစ်ခေါက်အရင်တော့အလို Omicron variant မလာခင်ကဆိုအရင်ပိုးရရဆိုလို့ရှိရင်ကိုတခါ COVID ဖြစ်ထားတဲ့ခါကြောက်ရှိရင်နောက်တခါမဖြစ်အောင်အရင်တစ်ခေါက်ကဖြစ်တဲ့အလိုခုခံအားပေါ့ခုခံအားအရင်တစ်ခေါက်ကပိုးဝင်တယ်ခုခံအားပေါ့မယ်ဒါပေမဲ့နောက်တစ်ခါသူကာကွယ်ပေးနိုင်တယ်ဒါပေမဲ့ဘယ်လောက်ကာကွယ်ပေးနိုင်ဆိုရင်အရင်ပိုးလွန်တော့ဆိုရင် 85% လောက်အရင်တစ်ခါဖြစ်တာ 85% လောက်ကာကွယ်ပေးနိုင်တယ်အရင်တစ်ခါ COVID ဖြစ်ထားလို့ရှိရင်ဒါပေမဲ့ဒီ Omicron ကကြတော့နောက်တစ်ခါကာကွယ်ပိုး chance က20% လောက်ပဲရှိရအများဆုံး 20% လောက်ပဲရှိရပေါ့နော်ဒါသူ့ရဲ့အလိုထူးခြားရဲ့အချက်တွေပေါ့ကိုဗစ်ကဝယ်ဆေးထူးထားပြီမဲ့လေ Omicron COVID virus ပိုးကူးစက်ခံရဖို့အခွင့်အရေးရှိနေသေးတယ်လို့သိရပါတယ်ကဝယ်ဆေးထူးထားခြင်းအားသာချက်ကတော့ရောဂါကူးစက်ခံရတဲ့အခါပြင်းထန်တဲ့ရောဂါလက္ခဏာတွေပြဖို့အခွင့်အရေးနည်းသွားတာဖြစ်တယ်လို့ဒေါက်တာကျော်ကျော်ထုံးကရှင်းပြပါတယ်ကဝယ်ဆေးထူးတာလို့ရှိရင် vaccine effectiveness ပေါ့နော်ကဝယ်ဆေးထူးထားလို့ရှိရင်တော့မအဲ့ Omicron ကို Omicron ဝင်လို့ရှိရင်ကူးစက်မှုတွေ Omicron ကိုစီရောက်လာလို့ရှိရင်ရောဂါလက္ခဏာပြဖို့အခွင့်အရေးဥမာပါလဲဆိုရင်မနှစ် dose ထိုးတာပဲကာကွယ်ဆေးနှစ် dose ထိုးတာလို့ရှိရင် Omicron ကိုကာကွယ် Omicron ကိုကာကွယ်နိုင်စွမ်း 0 to 20% ပဲရှိရဲဒါပေမဲ့ booster ထိုးတာရင်တော့ကိုယ်စီမှာဘယ်လောက်ထိကာကွယ် protection ကဘယ်လောက်ပေးနိုင်လဲဆို 55 to 80% လောက်တော့ protection ပေးနိုင်တယ်ပေါ့နော်မြန်မာနိုင်ငံဟာ February လထဲမှာ Omicron မျိုးကွဲကြောင့်ဖြစ်မဲ့ COVID ကူးစက်မှုလိုင်းကိုကြိုတရားဝင်ရှိတာကြောင့်ကြိုတင်ပြင်ဆင်ထားနိုင်မှုအတွက်သတင်းပို့လိုက်တာဖြစ်ပါတယ်ကျွန်တော်တန်းစောပါမြန
မြန်မာနိုင်ငံမှာအိုမီခရွန်လှိုင်းသစ်ကိုသတိပြုဖို့ဒေါက်တာသန့်စောပြောပြခဲ့တာပါအခုတော့ဦးကျော်စံသားရဲ့မြန်မာရေးသုံးသက်ချက်ပါမြန်မာစစ်ကောင်စီအနေနဲ့သူတို့လုပ်ရက်တွေရက်ပြီးနောက်ပြန်ဆုတ်ဆရာအကြောင်းမတွေ့ရသလိုပြည်သူတွေကလည်းအာဏာသိမ်းတာကိုလက်ခံပြီးစစ်အုပ်ချုပ်ရေးအောင်ပြန်နေဖို့မရှိဘူးလို့ ICC ခေါ်နိုင်ငံတကာပဋိပက္ခလေးလိုက်အဖွဲ့ရဲ့မြန်မာနိုင်ငံဆိုင်ရာအကြီးအကဲအကြံပေး Richard Horsey ကသုံးသက်ပါတယ်ဒါဆိုရင်ဒီပြဿနာဟာဘယ်အချိန်ဘယ်အချိန်တွေကြမှာအဆုံးသတ်မလဲဆိုတာဟော်စီနဲ့ဦးကျော်စံသာဆွေးနွေးသုံးသပ်ထားပါတယ်ခင်ဗျာ။ဒါဦးကျော်ပြောစစ်ခင်ဗျာအသောစုမြန်မာနိုင်ငံရဲ့လက်ရှိစီမံကိုတွန်းချုံသုံးသပ်တာဘယ်ဘက်ကိုရွေ့နေပါလဲ Well as we all know the situation remains very violent the regime is continuing ကျွန်တော်အလုံးသိတဲ့အတိုင်းပါပဲအခြေအနေကတိတ်ကိုစိုးရွားနေစေဖြစ်ပါတယ်။စစ်ကောင်စီကအကြမ်းဖက်မှုမျိုးစုံကိုဆက်လုပ်နေပြီးတိုင်းပြည်ကိုထိန်းချုပ်ထားရန်လုပ်နေပါတယ်။ဒါပေမဲ့ဒါကအလုံးမဖြစ်ဘူးဆိုတော့တွေးနေရပါတယ်။ခုခံတွန်းလှန်တဲ့အင်အားစုကလည်းတိတ်ကိုပြင်းထန်ခိုင်မာနေစေပါ။မြန်မာနိုင်ငံရဲ့တချို့စစ်ပန်းတွေမှာပုံမှန်ပြင်းထန်ပြီးတဏ္ဍာငံလုံးလို့ဆင်အာနာသိမ်းမှုကိုလက်ခံမှုငင်းဆန်နေကြတာပါ။ဆိုတော့2022မှာလည်းအကြမ်းဖက်မှုတွေပုံမှန်တွေ့လာရအောင်မယ်လို့စိတ်မကောင်းစွာပဲထင်မြင်မိပါတယ်။စစ်ကောင်စီဘက်ကလည်းနောက်ဆုံးမှာမဟုတ်တယ်လို့ခုခံရေးဘက်ကလည်းလုံးဝလျှော့ပေးလိုက်မှမဟုတ်ပါဘူးဆိုတော့စစ်ကောင်စီအနေနဲ့သူတို့ရဲ့ထိန်းချုပ်မှုကိုခိုင်မာအောင်သူတို့ရဲ့အာဏာတည်မြဲအောင်လုပ်နိုင်မယ့်အလားအလာကောရှိပါရဲ့လားခင်ဗျာမြင်ရပါလား I think it will be extremely difficult I mean we have to remember that successive regimes and governments ပြန်သုံးသပ်ကြည့်လို့လည်းရပြီးကလေးကဘယ်စစ်အုပ်ချုပ်ရေးမှာဘယ်ဆွေးရကမှာတနိုင်ငံလုံးကိုအောင်မြင်မြင်ထိန်းချုပ်နိုင်ကြတာမရှိခဲ့ပါဘူးသူတို့ပြင်တန်းသားဒေသနယ်မြေအများပြားမှာဒေသဆိုင်ရာလူမျိုးစုစစ်တပ်နဲ့အာဏာပိုင်ဆိုးမှုအောက်မှာရှိနေကြတာတွေ့ရမှာပါဒီကနေ့ထူးခြားတာကတော့ဗမာပြည်နေထိုင်တဲ့နယ်မြေဒေသတချို့ကိုလည်းစစ်ကောင်စီကမထိန်းချုပ်နိုင်တာတွေတွေ့လာရပါတယ်ဒါမျိုးဟာဆက်စုနှစ်တော်များမှာမတွေ့ခဲ့ရပါဘူးစစ်တပ်အတွက်လည်းဒီလိုသူတို့ဗမာလူမျိုးတွေကြားနယ်မြေသိမ်းပိုက်ခုခံမှုမျိုးနဲ့ကြုံရတာအတွေ့အကြုံတွေဖြစ်ပါတယ်တိုင်းပြည်ရဲ့အလဲဘိုဒေသကိုထိန်းချုပ်နိုင်မှုတိတ်ခက်ခဲလိမ့်မယ်လို့ထင်ပါတယ်အထက်ပိုင်းဒေသတွေလည်းသူတို့လက်အောက်ကလွတ်မြောက်နေပါလိမ့်မယ်ပြီးခဲ့တဲ့12လအတွင်းမှာစစ်ကောင်စီကထိန်းချုပ်ဖို့ကြိုးစားပေမဲ့စကိုင်းမကွေးနဲ့မန္တလေးတိုင်းတချို့နေရာတွေမှာခုခံအင်အားစုတွေကသာရှေ့တိုးလာတာတွေ့ခဲ့ရပါတယ်နောက်ပြီးချင်းကယားစတဲ့တိုင်းဒေသဒေသတွေမှာလည်းစစ်တပ်ကလက်လွတ်လာရတာတွေရှိခဲ့ပါတယ်အခြားတစ်ဖက်မှာခုခံတွန်းလှန်တဲ့တိုင်းဒေသအင်အားစုတွေမြန်မာပြည်မှာအင်အားစုတွေအကြမ်းမှာရောအရင်ကတည်းကပိုပြီးစည်းလုံးညွတ်လာကြတယ်အင်အားခိုင်မာလာတယ်လို့ကပြောလို့ရမှာခင်ဗျာဘယ်လိုမြင်ပါလဲ Well I think the coup and the military violence has united almost everyone in the country but they don't want to go back ချက်ပတ်မှုရတိုင်းပြည်ရဲ့လူတွေတယောက်ချင်းစီကိုအားလုံးညွတ်တော့လှုပ်ပေးလိုက်တယ်လို့ကျွန်တော်ထင်ပါတယ်စေုပ်ချွေအောက်ကိုဘယ်သူမှပြန်မသွားချင်ကြတော့ပါဘူးဒါကိုအားလုံးကသဘောတူကြတယ်လို့ထင်ပါတယ်။တနည်းပြောရရင်အရင်ကမဖြစ်နိုင်ခဲ့တဲ့ဗမာပြည်နဲ့တိုင်းရင်းသားတွေညီညွတ်မှုဟာအာဏာသိမ်းယူမှုစစ်တပ်ရဲ့ရက်စက်ချင်းချုပ်မှုတွေကြောင့်အခုခါရရှိသွားပြီလို့ဆိုရမှာပါ။ဒါပေမဲ့တိုင်းပြည်ရဲ့အနာဂတ်အတွက်ကိုယ်လဲတဲ့အမြင်တွေအများကြီးရှိနေပါတယ်။အပြိုင်ဆိုင်ယူဆတွေမျိုးမျိုးရှိနေပါသေးတယ်။ဖြစ်ရှင်းရမယ့်ပြဿနာတွေကလည်းအများအပြားရှိနေစေပါ။ဒါကြောင့်ရှေ့မှာကြုံတွေ့လာမယ့်စိန်ခေါ်မှုတွေကိုလျှော့တွက်လို့မရပါဘူး။ဒါပေမဲ့ဒီနေ့ရရှိထားတဲ့ညီညွတ်မှုကတော့အရင်ကမရရှိခဲ့ဘူးတဲ့ညီညွတ်မှုမျိုးတော့ဟုတ်ပါတယ်အဲ့ဒီခုခံတွန်းလှန်ရေးအင်အားစုတွေအတွက်အဓိကစင်ခေါ်မှုကဘာလို့ထင်ပါလဲလောလောဆယ်မှာ I think the biggest challenge for Tom after the success of the revolution because this resistance movement is very strong. If it's because Singapore, Tonlai Army being now, Jung Tui Amelu, Timare, Tonlai, a shame home, take Gima to a sit at Dampy Bo, Tinchomu, Lakanlumiao, Lone Maro, Tejavare, Dame, sit at Go Peshabi, Dampy Go, Tiro Tinchonamu, Pomo Kakavale, Amyamu Yala, so in the Kakare Chingu, Yala Valime, Da, Anaka to Sunuyame, Chima, Kukan Tonlai Yasuya, Suwebi, Dampy to Silonimu, Ponsante, နိုင်ငံရေးလမ်းကြောင်းတစ်ခုချမှတ်ကြမှာဖြစ်ပါတယ်ဒါတကယ်ကိုကြီးမားတဲ့စိန်ခေါ်မှုဖြစ်လာပါလိမ့်မယ်ဒီနေရာမှာနိုင်ငံတကာအကြောင်းကိုလည်းဆက်ပြီးကျွန်တော်ပြောကြအောင်ပါရှင့်နိုင်ငံတကာအတိုင်းအမှာဘာမှအခက်အခဲရှိနေလို့တကိစ္စကိုထိတိယောက်ပါဝင်မဆောင်ရွက်နိုင်ကြတာလေလူတိုင်းကနိုင်ငံတကာရဲ့လှုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးတော့အမလို့အမရဖြစ်နေတာကြားနေရပါတယ်ဘယ်လိုသဘ
more or less missing in action. There has been very little focus, very little attention
ASEAN has been trying but we know the limit. ဒီတိုင်းမှာပဲနိုင်ငံတကာအသံဝင်ကငွေနဲ့ nika ဘာမှလုံးဆောင်တာမတွေ့ရအောင်အာရုံစုဆိုင်မှုအလေးထားမှုမတွေ့ရတာပါပဲအာဆီယံကကြိုးစားခဲ့ပါတယ်ဒါပေမဲ့အာဆီယံမှာအကန့်အသတ်တွေရှိပါတယ်ကုလလုံခြုံရေးကောင်စီတရုတ်နဲ့အနောက်နိုင်ငံကြီးတွေကလည်းဒီလောက်အရေးကြီးတဲ့ကိစ္စမှာအာဆီယံကိုပဲအားထားမျှော်လင့်နေကြပါတယ်ဒါအနောက်နိုင်ငံတွေအနေနဲ့မြန်မာပြဿနာကိုအလေးမထားဘူးဆိုတာပြသနေတယ်လို့ထင်ပါတယ် ပါလောမမသိဖြစ်နေတာဥစားပေးရမယ်တခြားကိစ္စတွေရှိနေတာလဲပါမယ်ထင်ပါတယ်မြန်မာနိုင်ငံရရှိတဲ့အာယုံစုဆိုင်မှုအလေးထားမှုမရရှိခဲ့ပါဘူးတကယ်တော့ဒီပြဿနာကလူခွင့်ရေးချိုးဖောက်တဲ့ပြဿနာလောက်သာမဟုတ်ပါဘူးမြန်မာနိုင်ငံသားမကဒေသတွင်းနဲ့နိုင်ငံတကာလုံခြုံရေးကိုပါရက်ခတ်နိုင်တဲ့ပြဿနာဖြစ်တဲ့အတွက်ပိုပြီးအလေးထားသင့်ကြပါတယ်မြန်မာနိုင်ငံဟာပထွေးဝင်နိုင်ငံရေးအနေထားရမဟာဗျူ
ရတဲ့မြန်မာနိုင်ငံကိုသူတို့အောက်အောက်ကိုဆင်းရှင်တဲ့တစ်ဖက်ကနိုင်ငံတွေရှိလာတော့ကျန်တစ်ဖက်ကလည်းဒီကိစ္စကသူတို့အတွက်အရေးကြီးတယ်လို့စဉ်းစားမှဖြစ်ပါတယ်ဒါပေမဲ့အခုကြတော့အဲ့ဒါကိုလည်းပဲသူတို့တိတ်ပြီးတော့ခရီးမထားကြသလိုပဲဘာဖြစ်လို့လဲခင်ဗျာအဲ့ဒါ Well, I think for many countries, you know, it's easy to ignore problems until they get worse. Even if you know a situation. နိုင်ငံအများပြပြဿနာတွေကိုစောင်းမှလီလူရှုထားခဲ့ကြလို့နောက်ပိုင်းမှာအခြေအနေတွေဟာပိုဆိုးလာတွေရှိခဲ့ပါတယ်။ရိုဟင်ဂျာပြဿနာမှာလည်းအစောပိုင်းကတနည်းနည်းနဲ့မကင်တွယ်ခဲ့လို့နောက်ပိုင်းမှာပိုဆိုးလာခဲ့ပါတယ်။နောက်တစ်ခါအခြေအနေဆိုးနေပေမဲ့သူတို့မှာတခြားဦးစားပေးရမယ့်ပြဿနာတွေလည်းရှိလာနေတာပါ။အခုဆိုရင်လည်းပြဿနာနဲ့ရုန်းကန်နေရတာရှိပါတယ်။ဥရောပမှာလည်းယူကရိန်းပြဿနာကဦးစားပေးစရာဖြစ်လာပါတယ်။လောလောဆယ်အတွက်ဒါကြောင့်မြန်မာပြဿနာကအရေးကြီးနေတဲ့တိုင်အောင်အာရုံစူးစမ်းမှုအလုံလောက်မရရှိနိုင်သလိုချက်ချင်းပြည်နယ်နဲ့နီလန်လဲသူတို့အနေနဲ့စဉ်းစားမရဖြစ်နေရန်တူပါတယ်။တိတ်ချိန်ကုန်ပြီးအားစိုက်ထုတ်ရမယ်အခြေအနေမျိုးဖြစ်နေတာလည်းတကြောင်ပါ။ဒါကြောင့်လည်းလှလှရှုထားသလိုဖြစ်နေပါတယ်။ဒါကြီးမားတဲ့မှားယွင်းမှုဆိုတာနောက်မှတွေ့လာကြရပါလိမ့်မယ်။ဆိုအာဆီယံရဲ့အထုံးမှုကရောအာဆီယံရဲ့သဘောကိုကြည့်ရတာကနှစ်ဖက်ကိုစည်းစပ်စည်းကျင်တဲ့ပြည်လည်မှုရရှိခြင်းတဲ့သဘောကိုတွေ့ရပါတယ်။တလောတုန်းကနိုလင်းခေဇာဆိုရင်အာနာခွတ်ရေဆိုတာလူဖို့ပြောတယ်ဆိုပြီးတော့ဝေဖန်ဆုတ်ချခံရလို့သူကမနဲ့ညင်ခဲ့ရတာတွေ့ရပါတယ်။ဆိုတော့ရီရှက်အနေနဲ့ရောထင်ပါသလားနှစ်ဖက်စည်းစပ်ညီနိုင်မှုကိစ္စပါဝါရှဲရင်းဆိုတာကိုထောင်းတော့ပေါ့လေ။သဘောအိမ်မှာအတူထိုင်ပြီးတော့စည်းစပ်ဆွေးနွေးဖို့အလားအလာကောရှိပါရဲ့လား။The point is that right now there is no indication that the military regime is interested in talking. ကုလလောဆယ်မှာတော့စစ်ကောင်စီအနေနဲ့တွေ့ဆုံစကားပြောရေးအပေါ်စိတ်ဝင်စားမှုပြသတာလုံးဝမရှိပါဘူး။လောလောဆယ်မှာသူတို့ကပြစ်မဲ့ခတ်မဲ့အကြမ်းဖက်ပြီးအနံ့ယူမဲ့ဆိုတာပဲစိတ်ဝင်စားနေပါတယ်။ဆွေးနွေးဖို့တကားဖွင့်ထားတာလုံးဝမတွေ့ရပါဘူး။တကယ်လို့သူတို့အရင်နေလာမယ်ဆိုရင်တော့ဒါချက်ချင်းပြောင်းလဲသွားပါလိမ့်မယ်။လက်ရှိမှာတော့မဖြစ်နိုင်သေးပါဘူး။ပြည်သူတွေဘက်ကလည်းတွစ်ဆုံဆွေးနွေးရေးကိုလောလောဆယ်မလိုလားကြပါဘူးဒီချိန်ဆွေးနွေးစကားပြောရင်စစ်ကောင်စီအမျက်ထွက်မှာဖြစ်ပါတယ်စစ်ကောင်စီရဲ့လိုရက်တွေကိုကြည့်ရင်ဒါဆွေးနွေးစကားပြောဖို့ထိုက်တန်တဲ့ဘက် What if dialogue partner မဟုတ်ပါဘူးဆိုတော့နှစ်ဖက်စလုံးကတွစ်ဆုံဆွေးနွေးဖို့မလိုလားကြဘူးပြောစရာအကြောင်းအရာလည်းမရှိကြပါဘူးဒါပေမဲ့နောက်မှာတော့ပြောင်းလဲလာကြမှာပါဒီတိုင်းမှာဆိုရင်တော့မြန်မာနိုင်ငံရဲ့အခြေအနေကတော်တော်နဲ့ပြည်လည်းမှုရရှိမဲ့အခြေအနေမဟုတ်တော့ပြည်သူတွေကတော့ဆက်လက်ပြီးတော့ဒုက္ခတွေကိုခါစီခံကြရုံနဲ့သဘောပေါက်တယ် That seems to be the most likely scenario. I find it difficult to believe that the military will just somehow give up on its efforts. အများဆုံးဖြစ်နေတဲ့အခြေအနေပါစစ်တပ်ကအာဏာရဖို့အတွက်လှုပ်ထွက်တာလဲတိတ်ကိုလွန်ကျွနေပါပြီ။သူတို့ကိုကျိုးနဲ့ဖွဲ့စည်းချို့ရှီရန်တင်လောက်လာနေကြတာပါမြန်မာပြည်သူတွေကလည်းဒါကိုလုံးဝလက်ခံမဲ့အနေထားမတွေ့ရပါဘူးဆိုတော့ကချမ်းဖက်မှုတွေရက်ဆိုင်သွားစရာမမြင်မိဘူးလို့ပဲစိတ်မကောင်းစွာနဲ့ပြောချင်ပါတယ်ဟိုနိုင်ငံတကာဖိအားဆိုလို့ကျွန်တော်ခုနောက်ဆုံးမေးလိုက်ပါစေနိုင်ငံတကာဖိအားရဲ့ထိရောက်မှုကိုခင်ဗျယုံကြည်ပါသလား1988နောက်ပိုင်းမှာနည်းနည်းဖြည့်ရောမှုရှိလာခဲ့တယ်အဲ့ဒီနေရာမှာကနိုင်ငံတကာဖိအားရဲ့အခန့်ကဏ္ဍကဘယ်လောက်ရှိခဲ့တယ်လို့ထင်ပါလဲhello tiao khu si ga de soe aku wa hello tiao mu myo si la nai ma ma the world today is very different from the world of 1980s or the 1990s the rise of china the rise of the region the decline of the west all of this means that you know there's a very different geopolitical situation ini ga ji ya taw ko 88 taw ko 90 jo kala ga ne a mya ji kwe lut twa ga ba bi tiu ne nge in ya ji ma la da anaw osu in ya cha sin la da a long wa ပ
ထူးဝင်နိုင်ငံရဲ့အနေအထားကိုပြောင်းလဲစေခဲ့ပါတယ်။အထူးအရဆုံးဖိအားပေးနိုင်မဲ့ဒေသတွင်းနိုင်ငံတွေသူသဖြင့်တရုတ်လိုနိုင်ငံတွေကလည်းတိတ်မတက်ကြွတော့အနောက်နိုင်ငံတွေအနေနဲ့တိတ်ထိရောက်မှုမရှိဖြစ်နေပါတယ်။ဒီချိန်ထဲမှာပဲအနောက်နိုင်ငံတွေကလည်းသူတို့ရဲ့နိုင်ငံခြားရေးမူဝါဒမှာဒီမိုကရေစီနဲ့လူ့ခွင့်ရေးဆိုတာကိုမရှိမဖြစ်ထက်သွင်းကျဉ်းသုံးနေတာမျိုးမဟုတ်ပါဘူး။အလံဝေးနေတဲ့အာနာသိန်းအဆုံးသက်ဏီကုံအကြောင်းဥကျော်စန္ဒာပြောပြခဲ့တာပါအခုတော့ကိုရန်နိုင်ရဲ့ချမ်းမိုင်အားကစားခဏပါတရုတ်နိုင်ငံဘီဂျင်းဆောင်းရွာတီအိုလံပစ်ပွဲနဲ့အာဖရိကနိုင်ငံများဖလားဘောလုံးပွဲချန်ပီယံအသစ်ထွက်လာတဲ့အကြောင်းတွေကိုကိုရန်နိုင်ကပြောပြထားပါတယ်ထောင်ရစနဲ့ဆောင်းသည့်အိုလံပစ်ပြိုင်ပွဲကိုတော့တရုတ်နိုင်ငံဘေကျင်းမြို့မှာဖေဖော်ဝါရီ၄ရက်နေ့ကစတင်လိုက်ပါတယ်။ပွဲအခမ်းအနားကိုတော့ဘေကျင်းမြို့ကအိုလံပစ်အားကစားကွင်းကြီးမှာကျင်းပခဲ့ကြပြီးနိုင်ငံတကာအိုလံပစ်ကော်မတီဥက္ကဋ္ဌသောမတ်စ်ဘက်ဘလုဒမ်ကအတွင်းမှုချုပ်အန်တိုနီယိုဂူထရက်စ်တဝါချမ်းမာရေးဖွဲ့ချုပ် WHO ကြီးကဲဒေါက်တာတက်ဒရစ်အဒနွန်ဂေဘရီယယ်ဆစ်အပါအဝင်ရုရှားသမ္မတပူတင်နဲ့ကမ္ဘာနိုင်ငံတချို့ကနိုင်ငံခေါင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်။ဒါပေမဲ့အမေရိကန်အပါအဝင်အနောက်နိုင်ငံတချို့ကကိုယ်စားလှယ်အဖွဲ့တွေကတော့တရုတ်နိုင်ငံရဲ့လူခွေချိုးဖောက်မှုမှတ်တမ်းတွေကြောင့်ဒီဖွံ့ဖွဲအခမ်းအနားကိုမတက်ရောက်ပဲသဘိမ်းပေါက်ခဲ့ကြပါတယ်။အမေရိကန်နဲ့ဒူဘရတိန်ဩစတြေးလျနဲ့ကနေဒါနိုင်ငံတွေကတန်တမာရေးရသဘိမ်းပေါက်ခဲ့ကြပြီးတော့ကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒိုကတော့တရုတ်ဆိုရဘက်ကလူခွေချိုးဖောက်မှုတွေကိုထပ်တလဲလဲကျူးလွန်ခဲ့တဲ့အပေါ်မှာသူတို့အနေနဲ့အလွန်ပဲစိုးရိမ်မိတယ်ဆိုပြီးတော့ပြောလိုက်ပါတယ်။ဒါပြင်ဆောင်းရသည့်အိုလံပစ်ပြိုင်ပွဲကိုပုံမှန်တက်လျက်ရှိတဲ့ဆွီဒင်နဲ့နော်ဝေးနိုင်ငံတွေကလည်းအခုနှစ်မှာမတက်သလိုဂျာမနီ၊ဩစတြေးလျ၊ဆွစ်ဇာလန်အပါအဝင်ဒန်မတ်၊နယ်သာလန်နဲ့ဩစတြေးလျနိုင်ငံတွေကလည်းဖွံ့ဖွဲကိုမတက်ခဲ့ကြပါဘူး။ဒါပေမဲ့အဲ့နိုင်ငံတွေကတော့တန်တမာရေးရသဘိမ်းပေါက်တာမဟုတ်ပဲကိုဗစ် -19 ကူးစက်မှုတွေကြောင့်မတက်တာဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့တရုတ်လူခွေတက်ကြွလှုပ်ရှားသူအိုင်ဝေဝေကတော့အိုလံပစ်ဖွံ့ဖွဲအခမ်းအနားကိုတက်ရောက်ခဲ့တဲ့ရုရှားနဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့ကောင်းဆောင်တွေကိုဝေဖန်လိုက်သလိုတပိတ်မောက်ခဲ့တဲ့နိုင်ငံတွေဟာလည်းအပေါ်ယံသာလှုပ်ပြီးတော့လက်တွေမှာအလေးနက်ထားလှုပ်ဆောင်ခြင်းမရှိဘူးဆိုပြီးတော့ဝေဖန်လိုက်ပါတယ်။ဒါပေမဲ့ဘေကျင်းအိုလံပစ်ပြိုင်ပွဲကိုထောက်ခံခဲ့တဲ့ပေါ်မှာကုလသမဂ္ဂအတွင်းမှုချုပ်အန်တိုနီယိုဂူထရက်စ်ကကာကွယ်ပြောဆိုလိုက်ပြီးတော့ကမ္ဘာတဝန်းပြိပခါတွေဖြစ်နေချိန်မှာအခုလိုဘေကျင်းမှာအတူတကွလာရောက်စုဝေးကြတာဟာနိုင်ငံတွေအတွက်အရေးကြီးတယ်လို့ပြောလိုက်ပါတယ်။ Indeed.I think we need at this moment more than ever the message of unity and solidarity. ဒီချိန်မှာကျွန်တော်တို့အားလုံးစုစုစည်းစည်းနဲ့စည်းလုံးညီညွတ်မှုရှိတယ်ဆိုတာကိုပြသဖို့အလိုအဆုံးအချိန်ဖြစ်တယ်လို့ကျွန်တော်ထင်ပါတယ်။ဒါအိုလံပစ်ပြိုင်ပွဲကပေးတဲ့သတင်းစကားပါ။လူမျိုးရေးခွဲခြားမှုတွေ၊လူမျိုးချောက်ကိုကြောက်တဲ့စိတ်တွေ၊အများကြီးဝါဒတွေ၊မွတ်စလင်မုန်တီးရေးတွေအတော်များများထွက်ပေါ်လာနေချိန်မှာနိုင်ငံပေါင်းစုံလူမျိုးပေါင်းစုံကရှင်ချင်းမှုအစုံဘာသာပေါင်းစုံစုဝေးရောက်ရှိလာကြတာသူနဲ့သူသီးခံနိုင်မှုအပြန်အလှန်လေးစားမှုကိုပြသတဲ့သိတ်ကောင်းတဲ့သတင်းစကားဖြစ်ပါတယ်။ဒါကကျွန်တော်တို့ကဘာကြီးအတွက်အခုချိန်မှာလိုအပ်နေတာပါ။နိုင်ငံအိုလံပစ်ကော်မတီကတော့အားကစားတဲ့နိုင်ငံရေးကတသက်စီဖြစ်ပြီးမရောထွေးသင့်ဘူးလို့ဆိုပါတယ်။ဒါပြင်ကုလသမဂ္ဂအတွင်းမှုချုပ်အနေနဲ့ဘေကျင်းအိုလံပစ်ပြိုင်ပွဲကိုတက်ဖို့ကိစ္စကိုလက်ခံခဲ့တဲ့အတွက်ကျေးဇူးတင်တယ်ဆိုပြီးတော့ IOC ဥက္ကဋ္ဌသောမတ်စ်ဘက်ကလည်းပြောလိုက်ပါတယ်။ဘေကျင်းမြို့ဟာကုလဆောင်းအသည့်အိုလံပစ်ပြိုင်ပွဲကိုလက်ခံကျင်းပခွင့်ရတဲ့အတွက်ကမ္ဘာမှာနွေရာသီအိုလံပစ်ရောဆောင်းအသည့်အိုလံပစ်ပြိုင်ပွဲနှမျိုးစလုံးကိုပထမဆုံးကျင်းပတဲ့မြို့ဖြစ်သွားခဲ့ပါတယ်။ဆောင်းအသည့်အိုလံပစ်ပြိုင်ပွဲကိုတော့1924ခုနှစ်ကပထမဆုံးအချိန်ကျင်းပခဲ့တာပါ။ပြင်သစ်နိုင်ငံဂျာမနီမြို့မှာကျင်းပခဲ့တာဖြစ်ပါတယ်။အခုချိန်ထိတော့ဒီပြိုင်ပွဲကိုဆွစ်ဇာလန်နိုင်ငံကစိတ်မော်ရစ်နဲ့အမေရိကန်ကလိတ်ပလက်စစ်မြို့တွေကပဲနှစ်ကြိမ်စီကျင်းပပြီးတော့ကျန်တဲ့မြို့တွေကတော့တစ်ကြိမ်စီပဲကျင်းပခဲ့တာဖြစ်ပါတယ်။ဒီပြိုင်ပွဲရဲ့နောက်ထပ်ထူးခြားမှုတစ်ခုကတော့အခုချိန်ထိဒီပြိုင်ပွဲကိုကမ္ဘာမြောက်ဖက်ချမ်းကစီးနင်းထူထပ်တဲ့နိုင်ငံတွေမှာပဲကျင်းပခဲ့တာဖြစ်ပါတယ်။ဒါမှလည်းအခုနောက်ပိုင်းမှာတော့ဥရုယာသီပြောင်းလဲမှုတွေကြောင့်ပုံမှန်စီးနင်းတွေထူထပ်တဲ့နေရာတွေမှာစီးနင်းတွေမကျတာတွေဖြစ်လာနေပြီးအခုဒီချိန်ဘေကျင်းဆောင်းသည့်အိုလံပစ်မှာလည်းစီးနင်းတွေအကျနည်းလာတာကြောင့်နင်းအတူတွေနဲ့အစားထိုးပြီးတော့လုပ်ရတာတွေရှိလာခဲ့ပါတယ်။ဘေကျင်းဆောင်းသည့်အိုလံပစ်ပြိုင်ပွဲမှာအားကစားနည်း15မျိုးပါဝင်ပြီးတော့ဝင်ပြိုင်တဲ့အားကစားအဖွဲ့နဲ့နိုင်ငံစုစုပေါင်းက62နိုင်ငံရှိပါတယ်ခင်ဗျာ။ဘောလုံးသတင်းတွေဘက်မှာတော့အာဖရိကနိုင်ငံများဖလားဘောလုံးပွဲမှာစီနီဂေါအသင်းကပိုးဆွဲသွားပါတယ်။အာဖရိကနိုင်ငံများဖလားဘောလုံးဖိုင်နယ်ကိုကင်မရွန်နိုင်ငံမှာတနင်္ဂနွေနေ့ကကစားခဲ့ကြတာမှာစီနီဂေါကအီဂျစ်ကိုပယ်နယ်တီနဲ့နိုင်ပြီးတော့ပိုးဆွဲသွားတာပါ။
ဒီပွဲမှာနှစ်သင်းစလုံးတိုက်ဆက်ဖွင့်ကစားတာကြောင့်ဂိုးသွင်းခွင့်တွေအများပြားရပြီးတော့ပွဲကကြီးကောင်းခဲ့ပါတယ်။အဲဒါပေမဲ့ဂိုးသမားတွေလက်ဆွမ်းပြကာကွယ်သွားခဲ့လို့နှစ်သင်းစလုံးဂိုးမရခဲ့ကြပါဘူး။ဘလောက်တောင်လက်ဆွမ်းပြခဲ့ကြလဲဆိုတော့ပွဲစပြီး3မိနစ်မှာစီနီဂေါပယ်နယ်တီရတာကိုလေဦးတိုက်ဆင်မှုမှနေကန်သွင်းခဲ့ပေမဲ့အီဂျစ်ဂိုးသမားကကာကွယ်ခဲ့ပါတယ်။ဒီလိုနဲ့နှစ်သင်းစလုံးဂိုးမရဘဲနောက်ဆုံးမှာပယ်နယ်တီနဲ့အဆုံးဖြတ်ကစားခဲ့ရပါတယ်။ပယ်နယ်တီကန်ကြတဲ့အခါမှာတော့ပွဲစမှာပယ်နယ်တီလွဲခဲ့တဲ့မာနေကဒီချိန်မှာတော့စီနီဂေါအတွက်အဆုံးဖြတ်ပယ်နယ်တီကိုဝင်အောင်သွင်းပြီးတော့နောက်ဆုံးမှာစီနီဂေါကလီဂိုနူဂိုနဲ့နိုင်ပြီးချန်ပီယံဖြစ်သွားပါတယ်။ဒါဟာစီနီဂေါအတွက်တော့အာဖရိကနိုင်ငံများဖလားကိုပထမဆုံးအကြိမ်ဖိုးဆွဲရလည်းဖြစ်ပါတယ်။အခုလိုအာဖရိကဖလားကိုရလိုက်တာနဲ့ပတ်သက်ပြီးစီနီဂေါနီးပြအယူစီစီကတော့ပါမမကွန်ပလီကေမယ်အရာရှင်များတို့ရန်ကျေးဇူးတင်ပါတယ်ခုလိုချန်ပီယံဖြစ်ဖို့အချိန်တော်ကြာဆောင်ခဲ့ရပြီးခက်လဲခက်ခဲပါတယ်တခါတည်းမှာတကယ့်ကိုခက်ခက်ခဲနဲ့ရှုပ်ထွေးပါတယ်ဒါပေမဲ့ကျွန်တော်တို့ဘယ်တော့မှရှုံးမပေးခဲ့ပါဘူးဒီပွဲကလည်းခက်ကိုခက်ပါတယ်ပွဲအစပိုင်းမှာတော်တော်လေးခက်ပါတယ်ပယ်နယ်တီရခဲ့ပေမဲ့ကျွန်တော်တို့မဝင်ခဲ့သလိုနောက်ထပ်လည်းဂိုးသွင်းခွင့်ရခဲ့ပါတယ်ဒါပေမဲ့ကံမကောင်းကျင်တော့ကျွန်တော်တို့ဓာတ်တွေကိုဂိုးဝင်အောင်မသွင်းနိုင်ခဲ့ပါဘူးဒုတိယပိုင်းမှာတော့ပွဲကနှစ်သင်းစလုံးဂိုးမသွင်းနိုင်ပဲချိန်ကြီးနေပါလေ။ဒါပေမဲ့ကျွန်တော်တို့ကစားသမားတွေလုံးဝအရှုံးမပေးခဲ့ပါဘူး။ဒါကသူတို့မျိုးဆက်ရဲ့စိတ်ဓာတ်ပြင်းထန်ပုံကိုပြသတာပေါ့။ဒီပွဲနိုင်လို့ကျွန်တော်ရန်ဝမ်းသာပါလေ။ဒီဖလားကစင်နီဂေါပြည်သူတွေအတွက်ပါ။တကယ့်ကိုစင်နီဂေါပြည်သူတွေအတွက်ကြီးရွယ်ပါလေ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လွတ်လပ်ရေးရပြီးကလေးကအခုလိုချန်ပီယံဖြစ်ဖို့ကြိုးစားခဲ့တာပါ။ဒါပေမဲ့ဒီနေ့တော့ကျွန်တော်တို့အသင်းရဲ့အင်ဂျင်မှာကျယ်တဲ့ပွင့်ကိုထိုးနိုင်ခဲ့ပါပြီ။ဒီနေ့တော့ဒါစမူမာနေကတော့အခုလိုအာဖရိကဖလားကိုအနိုင်ရလိုက်တဲ့အတွက်အရန်ဂုံယူပြီးတော့ဒီနေ့ဟာလဲသူ့ဘဝမှာအပျော်ရွှင်ရဆုံးနဲ့အကောင်းဆုံးနေ့တစ်နေ့ဖြစ်ကြောင်းသူ့အနေနဲ့ဥရောပချန်ပီယံစ်ဖလားနဲ့ချားစုဖလားတွေရခဲ့ဘူးပဲမြဲဒါကတော့သူ့အတွက်အထူးခြားဆုံးနဲ့ပို့ပြီးတော့အရေးကြီးတဲ့စုဖလားဖြစ်တယ်ဆိုပြီးတော့ပွဲပြီးမှပြောလိုက်ပါတယ်အခုလိုစီနီဂေါအသင်းဘိုးဆွဲသွားတဲ့အတွက်စီနီဂေါနိုင်ငံမြို့တော်ဒါကာမှာလဲစီနီဂေါပြည်သူတွေဟာအကြီးအကျယ်အောင်ပွဲခံခဲ့ကြသလိုပြည်သူနိုင်ငံမှာရှိတဲ့စီနီဂေါပြည်သက်တွေဟာလည်း Ferris Mill ကလမ်းတွေပေါ်မှာထွက်ပြီးတော့အောင်ပွဲခံခဲ့ကြပါတယ်စီနီဂေါအသင်းဟာတနင်္လာနေ့ကတော့စီနီဂေါနိုင်ငံမြို့တော်ဒါကာကိုပြန်ရောက်သွားခဲ့ပြီးတော့သူတို့ကတော့စီနီဂေါသမရအပါအဝင်စီနီဂေါပြည်သူတွေကပြည်ရဲကောင်းတွေလို့အကြီးအကျယ်ဂုဏ်ပြုပြုဆိုခဲ့ကြပါတယ်ကိုရနေရဲ့အားကစားကဏ္ဍကိုနားဆင်ကြရတာပါအပတ်စဉ်ကဏ္ဍတွေအပီမှာတော့ VOA American တန်ရဲ့ဗိုလ်ရုညနောက်ဆုံးရထိတ်တန့်ရောက်သတင်းအချင်းချုပ်ကိုကျွန်တော်ကပဲဆက်ပြောပြပါမယ် American နိုင်ငံကြီးဝန်ကြီး Anthony Blinken ဟာ Quad လို့ခေါ်တဲ့ Australia, Japan, India American လေးနိုင်ငံနိုင်ငံကြီးဝန်ကြီးတွေနဲ့ဆွေးနွေးပွဲကိုတက်ရောက်ဖို့အတွက် Australia နိုင်ငံ Melbourne မြို့ကိုရောက်ရှိသွားပါပြီသမ္မတ Biden ဆိုရအနေနဲ့အာရှပစိဖိတ်နဲ့အင်ဒိုပစိဖိတ်ဒေသတွေကိုအလေးထားဆက်ဆံနေကြောင်းဒီလေးနိုင်ငံတွေ့ဆုံဆွေးနွေးမှုဟာဒေသရင်းနိုင်ငံတွေကပြည်သူတွေအတွက်သာမကပဲတကမ္ဘာလုံးအတွက်အရေးပါတဲ့ဆွေးနွေးမှုဖြစ်တယ်လို့ဩစတြေးလျနိုင်ငံကိုအသွားသူနဲ့လိုက်ပါတဲ့သတင်းတော်တွေကိုလန်ခူလတ်မှာဝန်ကြီးဘလင်ကန်ကပြောကြားခဲ့ပါတယ်။ဝန်ကြီးဘလင်ကန်ကပဲရုရှားယူကရိန်းပဋိပက္ခကိုတန်တမာရေးရဖြစ်ရှင်းရေးဟာအသင့်တော်ဆုံးနည်းလမ်းဖြစ်တယ်လို့ဆိုလိုက်ပါတယ်။ဝန်ကြီးဘလင်ကန်ဟာမချာခင်ရပိုင်းတွေအတွင်းမှာလည်းပြင်သစ်ဂျာမနီနဲ့ဗြိတိန်တို့ကနိုင်ငံခြားရေးဝန်ကြီးတွေနဲ့တွေ့ဆုံဆွေးနွေးဖို့ရှိနေပါတယ်။တစ်ချိန်တည်းမှာယူကရိန်းနိုင်ငံကိုရုရှားကဝင်ရောက်သိမ်းပိုက်မဲ့အရေးကရှောင်ရှားနိုင်ဖို့ဥရောပနိုင်ငံတွေရဲ့သံတမန်ရေးနိဒန်ရဂျိုးပန်းအားထုတ်မှုတွေအလုပ်ဖြစ်ပေမဲ့အချိန်နဲ့တင်းမာနေစေပဲလို့ယူကရိန်းနိုင်ငံကဒီနေ့ကြေညာချက်ထုတ်ပြောလိုက်ပါတယ်။ယူကရိန်းနိုင်ငံခြားရေးဝန်ကြီးဒီမီထရီကိုလီဘာကအချိန်နဲ့တင်းမာနေစေဖြစ်ပါတယ်ဒါပေမဲ့ထိမ့်သိမ့်နိုင်တဲ့အနေအထားမှာရှိပါတယ်လို့ဆိုပါတယ်။သံတမန်ရေးနိဒန်ရဂျိုးပန်းမှုတွေဟာတင်မာမှုတွေကိုစရော့ကြစေပါတယ်လို့လည်းသူကရှင်းပြခဲ့ပါတယ်ခင်ဗျာဗိုလ်ရုညအတွက်သတင်းပတ်စင်တွေဒီမှာပြီးဆုံးပါပြီဒီညအတွက်ထုတ်လွှင့်မှုကမဆူမမစိုက်ပန်းစပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ National Gallery နဲ့ PJ Elliot တို့ဖြစ်ပါတယ်ဒီညရဲ့အစီအစဉ်တွေကိုကျွန်တော်ဝင်းမင်းပြောပြပေးခဲ့တာပါသောတာရှင်များနဲ့တော့ကမြန်မာပြည်သူပြည်သားအားလုံးဘေးပြာဝေးကွာလို့လွေရာဆန္ဒပြည့်ဝရှင်လန်းချမ်းမြေ့ကြပါစေကောင်းကောင်းလေးအိပ်စက်အနားယူနိုင်ကြပါစေခင်ဗျာ